ဒီနေ့သာသနာတော်နှစ်2569ခုနှစ်ကောဇာနှစ်1385ခုနှစ်နောင်တကူလာဇန်6ရက်2024ခုနှစ်လေးလပိုင်း14ရက်တနင်္ဂနွေနေ့နန္ဒခင်ခါကာလမန္တလေးတိုင်းဒေသကြီးပြင်းဦးလေမြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှာ6ကြိမ်မြောက်ဆင်းရဲကျင်းပါကြတဲ့ခုနှစ်ရက်တရားစကားမွေးဒီနေ့ယောဂီများကိုတနေ့တာစွမ်းအာဟာရများလှူဒန်းထားကြတဲ့လူရှင်များကတစ်ဖက်သောမိဘများကိုအမှုထားပြီးတော့ကိုသေးဆိုမမီမီတမီမရတီဆိုမအင်းရင်ဆိုမိသားစုမိုးကောင်းမျိုးတဲ့အတော့ဘုံတို့ဒီနေ့သွန်နုမောဒနာတရားအနေနဲ့ရောယောဂီများစဉ်းစားဆင်ခြင်ပွဲနှလုံးသွင်းပွဲတရားအနေနဲ့ရောဒီနေ့ဟောဖို့စီစဉ်ထားတဲ့သုတ်တံကဥဋ္ဌာဏသုတ်တံတဲ့ဒီသုတ်တံကိုကျင်းပါများစွာဟောပါလေဟောတိုင်းဟောတိုင်းထူးခြားတာတခုကအမြဲတမ်းအရသာရှိဒီတရားလေးကိုဟောရတာဒီပိဋကတ်ထဲမှာလည်းပဲဒီတရားကိုကျင်းပါများစွာနာဘူပိသာပုဂ္ဂိုလ်တွေများစွာပါလိမ့်မယ်လောဒါလေးကိုပြန်လဲနှလုံးသွင်းတဲ့အနေနဲ့နာယူကြည်ညိုကြည်ကြမယ်ပေါ့နော်တချို့လူငယ်ပိုင်းလေးတွေမနာယူဘူးသေးတဲ့ပုံကိုယ်တွေဒီတရားဒေသနာကိုနားတဲ့အခါမှာတည်တည်ချာချာလေးအာယုံဆိုင်ပြီးတော့နာယူစေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ဒီဒေသနာမှာပြောထားတဲ့အတိတ်ပဲလေးတွေကလေးနဲ့တဲ့သဘောနဲ့ရှိုင်းတဲ့သဘောရှိတယ်ဒီဒေသနာရဲ့အဓိကဥတီချက်ကမြင့်မြတ်တဲ့တရားဘာဝနာလုပ်ငန်းကိုထိတိယောက်ယောက်အားထုတ်နိုင်ဖို့အတွက်တွန်းအားပေးထားတယ်လို့ဆိုရမယ်။ဒါကြောင့်တရားဘာဝနာလုပ်ငန်းကိုစိတ်ဝင်စားကြတဲ့ပုဂ္ဂိုလ်တိုင်းဟာဒီဒေသနာကိုကျွမ်းကျင်ထားတဲ့နယ်လို့ထင်တယ်။စွမ်းနိုင်မယ်ဆိုလို့ရှိရင်ဒီဒေသနာလေးကိုအလွတ်ရအောင်ကြက်မှတ်ပြီးတော့အဘိဓိပ္ပာယ်ကိုကျွမ်းကျွမ်းကျင်ကျင်နားလည်အောင်မှတ်သားရင်းနဲ့တနေ့တာဖြတ်တန်းတိုင်းဖြတ်တန်းတိုင်းမိမိတို့ရဲ့နှုတ်ကမြတ်စွာဘုရားရဲ့ဒေသနာကိုပူဇော်မဲ့အစီအစဉ်နေထဲမှာဒီဒေသနာလေးကိုထည့်သွင်းထားတဲ့နယ်ပေါ့ဥဋ္ဌာဏသုတ်တံနဲ့စတင်ပြီးတော့နာယူကြည်ညိုကြည်အောင်ဒီသုတ်တံကိုမြတ်စွာဘုရားတာဝိထိပြည်ဝိဒါကကျောင်းမကြီးဆောက်လုပ်ပြီးတော့လှူဒန်းထားတဲ့ပုဗ္ဗာယုံကျောင်းတိုက်မှာတရင်သုံးနေတုန်းကဟောတော်မူခဲ့တာ။ဘာဖြစ်လို့ဒီသုတ်တံကိုမြတ်စွာဘုရားဟောတာတော့အခါတစ်ပါးမှာမြတ်စွာဘုရားအဲ့ဒီဝိဒါကကျောင်းမကြီးရဲ့ပုဗ္ဗာယုံကျောင်းတိုက်တော်ကြီးမှာတရင်သုံးတော်မူနေတော့ညနေခင်းအခါကာလယဟန်တော်ငယ်လေးတွေမြတ်စွာဘုရားနဲ့ကြောင်းတိုက်တိုက်ထဲမှာနေပြီးတော့လေးနဲ့တဲ့လုပ်ငန်းရဲ့ပေါ်မှာစိတ်မဝင်စားကြဘဲနဲ့ရောက်မီရောက်ရာစကားတွေပြောနေကြတာနေလေနေခင်းစွန့်ပုံပေးပြီးတရေတမောအိတ်အိယာကနိုးတဲ့အခါကျတော့မနေ့တုန်းကငါစွန့်ခံသွားတော့ငါဘာတွေရခဲ့တာဘသူအိမ်ကဘာတွေလောင်းလို့လိုက်တာဒါကြောင့်ငါဒီကနေ့ဘလူတွေစားရတော့ရတာအဆရှိသည်ဖြင့်တံမိုးမရှိတဲ့ဇကားတွေကိုပြောဆိုရင်းနဲ့အတန်တွေဟာစူးညံနေတယ်အဲ့ဒါကိုမြတ်စွာဘုရားကျောင်းတော်ဘဝနေကြားတော်မူတဲ့အခါမှာကြည်စံငါနဲ့ကျောင်းတိုက်တိုက်ထဲမှာနေနေတာကိုပဲဒီလိုမိမိယော့ယော့နေနေကြတာဒါမသိတော့ဘူးဆိုပြီးတော့မြတ်စွာဘုရားကရှင်မောက္ကလံကိုခေါ်ပြီးတော့ခြေသားမောက္ကလံဒီယဟန်တွေကိုထိတ်လန့်စေလောလို့အဲ့လိုမြတ်စွာဘုရားကအမိန်ရှိတယ်။အဲ့တော့ရှင်မောက္ကလံကဘာလုပ်လဲဆိုတော့အာဘောကတိုင်းဝင်စားတယ်တဲ့
เนาะอาโบก็ได้ဝင်စားတယ်ဆိုတာอาโบဆိုတာဘာတော့ရေဟုတ်လားသူကရေတွေစီမံဖန်တီးမလို့อาโบก็ได้ဝင်စားဒီတကူကိစ္စတွေကဘုံဘုံတို့ကနားမလည်ပါဘူးမကျွမ်းကျင်ပါဘူးအတိဘယ်ကတော့သူကဒီပြတ်သက်ဆောင်ရဟန်းနေနေတဲ့ចောင်းဆောင်ကြီးကိုလှုပ်သွားစေခြင်းလှုပ်သွားစေခြင်းနဲ့ဆိုရင်သူကသဘာဝကြာရစဉ်းစားကြည့်မယ်ဆိုဒီတိုင်းသူ့ကိုလှုပ်ဖို့အတွက်မလွယ်ဘူးအဲ့တော့ဘုန်းတို့ရေပြင်းကြီးဖန်တီးပြီးတော့ရေပြင်းပေါ်မှာရှိမဲ့အရာဆိုရင်တော့တာတာလေးလှုပ်လိုက်တာနဲ့သူကဘာဖြစ်သွားမှာတော့လှုပ်သွားမယ်ဒါကြောင့်အဘောကတိုင်းအရင်ဝင်စားရေပြင်းဖန်တီးပြီးတော့မှအဲ့ဒီအဆောင်ကြီးကိုတာတာလေးထိလိုက်တာနဲ့ဘာဖြစ်သွားလဲလှုပ်သွားတာနော်လှေတစ်စင်းလှုပ်ဖို့အတွက်ဘာမှဘုံတို့မခဲရင်မှုပေါ့အဲ့လိုမျိုးပြတ်သက်ဆောင်ကြီးကိုလှုပ်သွားအောင်လှုပ်လိုက်တယ်အဲ့လိုလှုပ်လိုက်တဲ့အခါကျတော့ရဟန်းတွေအကုန်လုံးကြောက်လန့်ပြီးတော့တွေ့ရအပေါက်ကနေအတင်းထွက်ပြေးရတယ်ပြေးဆင်းလာကြတယ်အဘယ်ဒီဆင်းပြေးလာကြတာလဲဆိုတော့မြတ်စွာဘုရားရှိရာကိုဆင်းပြေးလာရတယ်အဲ့တော့မြတ်စွာဘုရားကကြောင်းပြင်မဲ့ထွက်ရက်ပြီးတော့ဘာလို့ပြေးလာကြတာတော့ကြောင်းကြီးလှုပ်သွားလို့ဘုရားအဲ့ဒီမှာမြတ်စွာဘုရားရှင်သားတို့တဲ့သင်တို့မေ့လျော့နေကြတဲ့အတွက်ကြောင့်ထိတ်လန့်မှုဖြစ်သွားအောင်လို့ငါရှင်မာမောက္ကလံကိုခိုင်းလိုက်တာအဲ့လိုအမိန့်ရှိပြီးတော့အဲ့ဒီမှာရှိတဲ့ယဟန်တွေအကုန်လုံးကိုစုဝေးစေပြီးတော့မြတ်စွာဘုရားဒီသုတ်တံကိုဟောတာစောစောကမှကြောင်ကြီးဘာဖြစ်လဲမသိဘူးလှုပ်တဲ့အတွက်ကြောင့်နော်ကြောက်လန့်ပြီးတော့ကြောက်တယ်ဆိုတာဘာကိုကြောက်တာတော့ကိုပျက်စီးမှကြောက်တယ်နော်ဟုတ်တယ်မို့လားအခုချိန်ကျွတ်တို့ဒီနာငလျင်ကြီးအကြီးကျယ်လှုပ်ပါလားတရားဟောတဲ့ဘုန်းကြီးတပါးတည်းပြစ်ထားခဲ့ပြီတော့အကုန်ဆင်းပြေကြလားဟုတ်တယ်မို့လားနော်ဘာကိုကြောက်တာတော့ကိုယ်ထိခိုက်မှကြောက်တာပေါ့နော်ဟုတ်လားပျက်စီးမှကိုကြောက်တာအဲ့ဒီထိခိုက်မှုပျက်စီးမှုကိုကြောက်ရွံ့တဲ့စိတ်မပြေသေးဘူးအဲ့ဒီယဟန်နေအဲ့ဒီအချိန်မှဒီတရားကိုဟောတာဟုတ်လားဂါထာ၄ဘုတ်ရန်ကြီးမများဘူးအလွန်မှကောင်းမွန်တဲ့ဒေသနာလေးတွေတိတိကျကျလေးအာယုံဆိုင်ပြီးတော့နာယူကြည့်ရဥဒ္ဓရထနိတိရထကောအထောသူပိတေနဝအတုရာနေကြီးကာဏိတာတန်လဝိဒါနာရုပ္ပတံပထမဦးဆုံးဂါထာလေးဥဒ္ဓရထထားကြကုန်လောနိတိရထထိုင်ကြကုန်လောကောအထောသူပိတေနဝသင်တို့ဟာအိပ်စက်နေခြင်းအဖြစ်ဘယ်ကျိုးရှိပါအန်နီမြတ်စွာဘုရားကသူတော်ကောင်းတရားကိုသိဖို့အတွက်အလုံးလုံးကြဖို့မအိပ်မနေကိုမြတ်စွာဘုရားကလှုပ်စေခြင်းနော်ထားကြကုန်လောထိုင်ကြကုန်လောအိပ်စက်နေခြင်းအဖြစ်သင်တို့ဟာဘယ်ကျိုးရှိပါအန်ဒီအတုရာနေကြီးကာဏိတာတန်လဝိဒါနာရုပ္ပတံတန်လဝိဒါနာရုပ္ပတံမြားမှန်ခံရတဲ့သားကောင်လိုဖောက်ပြန်တုံ့လှုပ်နေတဲ့စိတ်နှလုံးရှိနေကြတဲ့သင်တို့အတွက်အိပ်စက်နေခြင်းအပြင်ဘယ်ကျိုးရှိပါအန်ဒီယေရှုဘုရားကသူတော်ကောင်းတရားကိုမအိပ်မနေစူးစမ်းအထုပ်ဖို့တိုက်တွန်းတဲ့နေရာမှာအကြောင်းပြချက်ကိုထိတိမိမိပေးထားတယ်လို့ဘုံဘုံစိတ်ထဲမှာနားလည်မိတယ်အကြောင်းပြချက်ကဘာပေးထားအောင်ဆိုအာတုရာနေကြီးကာဏိတာတန်လဝိဒါနာရုပ္ပတံဘုံဘုံတို့ရဲ့စိတ်နှလုံးဟာပူလောင်နေတယ်ပင်ပန်းနေတယ်ဆင်းရဲနေတယ်ချမ်းသာအောင်မလုပ်ရသေးဘူးငြိမ်သက်အောင်ဘုန်းဘုန်းတို့မလုပ်လုပ်မပေးရသေးဘူးလုပ်ပေးလို့ရတယ်ဒါပေမဲ့ဘုန်းဘုန်းတို့လုပ်မပေးရသေးဘူးဘုန်းဘုန်းတို့ရဲ့စိတ်အခြေအနေဟာကောင်းမွန်နေတာမဟုတ်ဆိုးဝါးနေတာပြောရရင်အေးချမ်းငြိမ်သက်နေတာမဟုတ်ဘူးပူလောင်လှုပ်ရှားနေတယ်စိတ်အခြေအနေကဘယ်လောက်ထိတော်မြတ်စွာဘုရားကပုထုဇဉ်တတ္တဝါတွေရဲ့စိတ်ဟာဖောက်ပြန်နေကြလဲတုံ့လှုပ်နေကြလဲပူလောင်ပင်ပန်းနေကြလဲလို့မြင်တော်မူလဲဆိုရင်ဖျားပေးတဲ့ဥမာကိုကြည့်ရင်ထင်ရှားတယ်ဘလို့ဥမာပေးရတော့တန်လာဝိဒါနာရုပ္ပတံမြားမှန်ခံရတဲ့သားကောင်လို့တယ်သမင်လေးတွေယုံလေးတွေမုတ်ဆိုးကမြားနဲ့ပြစ်လိုက်တယ်မြားမှန်လဲသွားတယ်တခါလေခြေတော့နှစ်ချောင်းလက်နှစ်ချောင်းကာယကာယနဲ့နော်မျက်ခင်းပြင်မှာလူးလိမ့်နေတာမျက်ရှိတယ်မြင်ကြည့်ပေါ့အလွန်မှမသက်သာတဲ့အခြေအနေဇိုးကြီးပဲနော်အဲ့ဒါမြတ်စွာဘုရားကပုထုရှင်တတ္တဝါတွေရဲ့စိတ်ကအဲ့ဒီမြားမှန်ခံရတဲ့သားကောင်တို့ဖောက်ပြန်တုံ့လှုပ်နေကြတယ်တဲ့။နော်တီတီငြိမ်ငြိမ်အေးအေးချမ်းချမ်းနေနေကြတာမဟုတ်ဘူးတဲ့
ဒါကြောင့်မို့လို့ကိုယ့်ရဲ့စိတ်ကလေးကိုငြိမ်းအေးအောင်ချမ်းသာအောင်ကောင်းမွန်အောင်လုပ်ကြအောင်ဒါဟုမလုပ်ရသေးပဲနဲ့နော်အေးအေးစီစီကြီးဟုတ်လားမေမေရော်ရော်ပော့ပော့ဆာဆာဘာမှကြိုးစားအထုတ်မရှိပဲနဲ့နေနေရတာအတင်းတို့အတွက်မတင့်တော်ဘူးဒီအသေးပဲမျိုးကိုမြတ်စွာဘုရားပြောတာဟုတ်လားအဲ့တော့ဘုန်းတို့ဒီဂါထာလေးကိုရိုးရှင်းရှင်းဘယ်လိုနားလည်ကြရမှာတော့ဆိုတော့တို့မှာအေးအေးစီစီနေတဲ့အချိန်မဟုတ်သေးဘူးဘာလို့ဆိုတော့တို့မှာပြဿနာပေါင်းများဆိုတာတို့စိတ်နှလုံးမှာရှိနေတယ်တို့ဟာပြဿနာတွေကိုမရှင်းရသေးဘူးဒီမှာတော့မြတ်စွာဘုရားမြားမှန်ခံရတဲ့သားကောင်လို့ဖောက်ပြန်တုံလှုပ်တဲ့စိတ်နှလုံးရှိတယ်တကူရဲ့စိတ်နှလုံးကိုလည်းပဲတကယ်တမ်းကမြားစုနေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာဘယ်မြားတွေစုတာဟုတ်ဆိုရင်ကိလေသာမြားစုတယ်ပေါ့နော်ကိလေသာများ၁၀ရောင်ရှုနေတယ်။အဲ့ဒီကိလေသာများ၁၀ရောင်တည်းမှာဘယ်များဟာအဆိုးအဝါဆုံးလဲလို့မေးရင်သက္ကာယဒိဋ္ဌိများအဆိုးအဝါဆုံးပဲ။များတွေမှာအစိတ်သုတ်ပြီးတော့မှပြစ်တယ်နော်မဟုတ်ဆိုပါ။သက္ကာယဒိဋ္ဌိများမှာသက္ကာယဒိဋ္ဌိအစိတ်သုတ်ထားတယ်။အဲ့ဒီများမှန်တဲ့အတွက်ကြောင့်ဘုန်းဘုန်းတို့ရဲ့နော်စိတ်နှလုံးဟာအစိတ်နဲ့နေတယ်ပေါ့။ဘာစိတ်လဲလို့မေးရင်အဆိုးဆုံးအစိတ်ကသက္ကာယဒိဋ္ဌိအစိတ်ပဲဒီအစိတ်ကိုဘုန်းဘုန်းတို့မဖြေရသေးဘူးနော်မိုးကုတ်ဆိုတော့ဘုရားကြီးဟောတဲ့တရားလေးတွေပေါ့ငငယ်တုန်းကနာဘူးတာပြန်ပြီးတော့အမှတ်ရတယ်နော်အလွန်မစွန့်ထက်တဲ့ငှက်ကြီးတွေကောင်ကိုမြားနဲ့ပြစ်လိုက်တယ်မြားကဘလို့မြားဆုံးဆိုတော့အစိတ်တုတ်တာတဲ့မြားနဲ့ပြစ်မှန်သွားတယ်ဒါမှငှက်ကြီးကအရန်ဟိုအာကြီးတဲ့အတွေ့အကြောင်းအစိတ်ကလောလောဆယ်အစွမ်းမပြအောင်ဒါမှသူ့ခန္ဓာကိုသူ့သွေးကြောအနှံ့မှာတော့အစိတ်တွေကပြန့်နေတယ်အဲ့တော့လုံးလုံးစီတော့သူဟာဘာလုပ်နေတော့ပြန်တန်းနေတယ်အစာရှာနေတယ်သူ့ဘဝမှာအဆင်ပြေပြီသူရင်ဆိုင်ဖြတ်တန်းနေတယ်ကျင်လည်ကျက်စားနေတယ်ဒါပေမဲ့သူ့ခန္ဓာကိုယ်ထဲမှာဘာပြန့်နေတော့အစိတ်ပြန့်နေတယ်အဲ့ဒီအစိတ်တကယ်အစွမ်းပြလာပြီဆိုတာနဲ့အမြင့်မှာရှိတဲ့အဲ့ဒီငှက်ကြီးဟာတဖြည်းဖြည်းနဲ့ပြုတ်ကျတယ်နော်ခုကျွတ်တို့လည်းပဲတက္ကာယဒိဋ္ဌိဆိုတဲ့အစိတ်ဟာတင့်နေတယ်တဲ့တက္ကာယဒိဋ္ဌိဆိုတာဘာပြောတာလဲရှုံးနံကိုပုဂ္ဂိုလ်တတ္တဝါလို့အထင်မှားနေတဲ့သဘောမှားနေတာမရှိဘူးလားရှိပါတယ်နည်းနည်းတော့အမှားမဟုတ်ဘူးအကြီးအဲ့ဒီအမှားကဒါမှမဟုတ်ကိုယ့်အကိုအဲ့ဒီအမှားကိုကြီးလူကြီးမှလည်းမသိဘူးဒီအမှားရဲ့အကျိုးဆက်ဟာဘယ်လောက်ဆိုးမလဲဆိုတာလည်းဘုန်းဘုန်းတို့ကောင်းကောင်းမသိဘူးတကယ်လို့သာဒီအမှားရဲ့အကျိုးဆက်ဟာအလွန်မှကြီးမားတယ်ဆိုတာကိုတကယ်သိမယ်ဆိုရင်ဘုန်းဘုန်းတို့ဒီအမှားကိုအမှန်ဖြစ်အောင်မပြင်ဘဲနေရဲမှာမဟုတ်ဘူးကိုကျွတ်တို့ကဒီအမှားကိုအမှန်ရအောင်ပြင်ဖို့အရန်ကြီးစိတ်ထဲမှာအရေးကြီးတယ်လို့တချို့မမှတ်ထင်ကြဘူးဒီကိစ္စကိုပြဿနာလို့တောင်သိပြီးတော့မတွေ့ဘူးဟုတ်လားတကယ်တမ်းကဒါဟာပြဿနာမှာအကြီးနော်ဒီသက္ကာယဒိဋ္ဌိဆိုတဲ့အစိတ်ကိုမဖြေရသေးတဲ့အတွက်ကြောင့်ပဲဘုံဘုံတို့ရဲ့ဒီစိတ်ရဲ့ဆိုးနိုင်စွမ်းဟာကြောက်မဲ့ဖွယ်ရအဆင့်ထိမြင့်တက်လာနိုင်တယ်ဘယ်လောက်ထိမြင့်တက်လာနိုင်တော့အမေတတ်နိုင်သည့်အထိဘုံဘုံတို့ရဲ့စိတ်ဟာခတ်ထန်နိုင်တယ်ကြံထန်းနိုင်တယ်အဖေတတ်သည့်အထိယဇန္တနရိယက၅ပါးဟုတ်လားပြီးတော့ပါတော့နိယတမိစ္ဆာဒိဋ္ဌိနှမယွင်းတဲ့အယူဆတွေကိုလုံးဝကိုချစ်ချွတ်လို့မရအောင်စွဲသွားသည့်အထိစိတ်နှလုံးရဲ့စိုးဝါးတဲ့ဖောက်ပြန်မှားယွင်းမှုကြီးတွေစီကိုဥတီနေတယ်ဒီသက္ကာယဒိဋ္ဌိကဒါကြောင့်သူ့ကိုမဖြစ်ရသေးတဲ့မြတ်ဘုံဘုံတို့ရဲ့ဒီစိတ်ရဲ့မှားနိုင်စွမ်းစိတ်ရဲ့ဆိုးနိုင်စွမ်းအဲ့ဒါတွေဟာအလွန်မှကြောက်စရာကောင်းတဲ့အနေအထားထိရောက်သွားနိုင်တယ်ဒါတွေဟာဘာတော့ဆိုတော့အလွန်ဆိုးတဲ့အကြောင်းတရားတွေကိုဘုန်းဘုန်းတို့ဟာလုံနိုင်သေးတယ်လို့ပြောတာအလွန်ဆိုးတဲ့အကြောင်းတရားတွေကိုလုံမယ်ဆိုလို့ရှိရင်အလွန်ဆိုးတဲ့အကျိုးရလတ်တွေကိုဘုန်းဘုန်းတို့ရှောင်လွှဲလို့ရမှာမဟုတ်အလွန်ဆိုးတဲ့အကျိုးတရားဆိုတာဘာကိုပြောတာတော့အပေလေးပုံကိုပြောတာနော်အပေလေးပုံဆိုတာသက္ကာယဒိဋ္ဌိရှိနေကြတဲ့ပုဂ္ဂိုလ်တို့နဲ့တာလင်သက်ဆိုင်တာသက္ကာဒိဋ္ဌိမရှိကြတော့တဲ့ပုံကိုယ်တွေနဲ့အပေလေးပုံကလုံးဝမသက်ဆိုင်ဘူးအဲ့တော့ဘုန်းဘုန်းတို့တွေကကိုယ့်ရဲ့ဆိုးရတဲ့အနာဂတ်ကိုဒီပြစ္ဆုတ်ပံကနေလှမ်းပြီးတော့ဘာလို့ဖို့လို့တော့ဖြည့်ဆည်းဖို့လိုတယ်အဲ့ဒါဘယ်လိုဖြည့်ဆည်းရမှာတော့ဒီသက္ကာယဒိဋ္ဌိမြားစိတ်ကိုဖြေရမယ်ပေါ့နော်ဒါကအဆိုးဆုံးခြေနေကိုဘုန်းဘုန်းကပြောတာဒီပြစ္ဆုတ်ပံမှာလည်းပဲဘုန်းဘုန်းတို့စိုးရင်ရတာတွေငိုကြွေးရတာတွေနစိတ်တွေဆင်းရတာတွေကိုယ်တွေဆင်းရတာတွေပင်ပန်းရတာတွေကလည်းများသောအားဖြင့်သက္ကာယဒိဋ္ဌိအစိတ်ကြောင့်ဘုံဘုံတို့ပြစ္ဆုတ်ပံမှာလည်းဆင်းရကြတာပင်ပန်းကြတာငါငါဥစ္စာဆိုတဲ့အမြင်မှားတာပဲဘုံဘုံတို့ရဲ့စိတ်နှလုံးကိုအမြဲတမ်းပင်ပန်းအောင်
Nuan chi yang tu amye dan chi ni lah mana. Pemong long cai dia tau dan dah bau si dia dia. Ada di bawah tau dan ni. Adi tau dan mamnya suap ya belu horo. Ya no. Kuku kuda ni aku biru ni ja. Kua lu lu dicha beya guma aku zia lu macam macam ni ni ja. Tiada kuda ni aku biru ni ja. Tiada lu lu dicha beya guma aku ya lu macam macam ni ni ja. Bahu ma amku ni. Tiada kuda aku. Cukai lu sih ya. Tiada si de kuku kuku aku. No tiada si aku kuku kuku jua. Ezro dia alway lo kuah alway lo bawa aku yang masih bulu, aman nale thale pokok dia wah, sebiji senama, belu senama lo. Ada ada matoka diri wah, doka doa mana dah ubaya dah sudah, belu lah ada dia jo ngamio. So ye je, go je je, go si je, si je, biasa pemain je. Di dia hari ha, bajang pida le lo, ajang siapa ni, si zidan ni. Ezro ajang siapa sulu sih, bawa dua belu sih, tak kaya di tiu dua hari ni. Pia tu ko dai me ajang sia khai mi lo tu ko dai me ajang wo sia pya le puru zin tat taw a ri ya tu ra kaung de ya ne pat tet pi lo ba ma jwan jin lein ma mu me shi de atwe chang tu wa tu tabawa a le yaw ajang ju phit paw pyaung le ni de yau nan tabawa ri wo da ha nga be da ha nga ussa be so de a myin ma ne ni ja la tu lo nga lo thin tha de nga ussa lo thin tha de a ya pye si bi so da ne Demi demi pau bian piang lebi sura ne, tu ye sin lelong hat toga beri dewa duka doma dah ubaya dah diari, wujang ni sedahu kaya roda bilu, elum ya suap ya apsi top bian, top bian biru apsi si bah biru, daga di tiu pabono, na bawa tu, na sum piau tu, cew tu, luar men nila blue biru, di bawah dia ye poma pabono ateh mana lah, hoda mula, daga di ti ngalu tiene lah. Bagu tak doa lo tiada, berdaya ya boma tiada lo, shona ya boma tiada, shona ya boma mana ni le mahu pelajari, di shona gua be mahu miao ciama, jadana di boma pelajari dia jang, di boma be siama, udah ni dia pomo segala itu kau kena kena pelajari dah si le, pomo ah, mui caw de suai si le, mana? Tak jauh mungkin itu lecuzah diri, lainnya mampu tu alu jikalau si si lipsi ni luar lampir atau kumi lah mew, na di cima soye, susu zaza ni caw lah na, na kan ema mui long caw deh bo, mui cium cium bo, na bahawa semisi bo sura miasho sura akang leh bo le cium bo, mui bo ma kan saja long pin deh bo, ada dekat leh kuah caw long ne kacaro, mungkin itu le ya bo, tu le kama. Mui sura kanzaja ne, pemun siya, lama pemain ne siye. Tiga orang kudu ini dah mui hodala, mahu jua apa? Adi jua apa? Pemun wah jua lo, macam mana? Balu tena lo, mui lo tena, mui lo tena kajar mui lo tena tena jua apa sih de? Cao yang mui thailand mui donglong mui dia kanzaya le. Tiga orang ah mui hodala, mahu dia u mui mahu fusu lah u tiang pemun wah belu lomu so. Jua sih deh sura ubah pemain nai nai tiang lupa be. Jua jua lu dekat di mesuhi, mui lu tema ni deh tema mugo temen pejia lu. Adi tema masih usuhi, adi tema jang pih mesuhi mu pemain mu pulang mulai pih laja jang siu. Kujur lu dekwa, jua u mui lu teni dulu mew, seunang u pokok tadawa lu teni lah. Pogo tak doa lo, tenet doa yang pogo tak doa lo, tenet tenet nausah doa, jua la suri u pemunu a kanzaya lah. Tuh bawa lah mesti. Alu suri mui lo, matenbo doa, jodoh lawa me loga, jua jua lo be, paymai nai nai tiang, lawai po be. Hula, alu suri tak kaya di dia, jauhna bo maaf sih ni ah, jauhna u jauhna lo paymai nai nai tiang, jua me suri. Pogo tak doa lo, tenet tenma, alu leyau. Nenek-nenek tua me, di ni ne pemandu dulu ya, taka di tiu, palea on, cungye on, cuaca ya me, jauh na baru, jauh na lu mie on ji, hula, lu cile kama, nama tetapu, mata tetapu wa, di kama ho, tegap si ni dia terbawa gu, mie bo be, tegap si ni dia terbawa gu, light biru, ti ni bo be, eri makut tiada le, mari, buku tak doa tu bodi, ma bahu sura, lu leyo, na le le me. Sejauh itu ku tanya ni deh, ti lah ku ti kah ini, pemandu etika nilang, haula, ti ti deh, adui ti dibawa, dekolong anna, pemian tanda, nununya nya, ni mewu, pungsan mewu ne, si ni ramshi hula,
ရှိတယ်အဲ့ဒါကိုလိုက်ကြည့်ရင်ဘာတွေ့မလဲတော့ပူတာနဲ့အေးတာကြားတွေကအနေထားတစ်မျိုးမျိုးဟုတ်လားမာတာနဲ့ပြော့တာကြားတွေကအနေထားတစ်မျိုးမျိုးနူးညံ့တာနဲ့ကြမ်းတမ်းတာရဲ့ကြားတွေကအနေထားတစ်မျိုးမျိုးဒါရုပ်တဘာဝတွေကိုပြောနေတာဟုတ်လားဒီရုပ်တဘာဝတွေကိုတွေ့မယ်ပုဂ္ဂိုလ်တ attva တွေ့နိုင်သလားမတွေ့နိုင်ဘူးဘယ်နာကြည့်လိုက်ကြည့်လိုက်ပုဂ္ဂိုလ်တ attva မရှိဘူးစိတ်ကိုကြည့်လိုက်ရင်လည်းဘာမှအကောင်အထည်လည်းမရှိဘူးစိတ်ကဘာတော့နော်တကယ့်ကိုတရက်မဲ့ပုံတရံမဲ့ဒါပေမဲ့သူအရန်ဟိုမှာချဲလေတယ်နော်စိတ်တွေဖြစ်နေတာလို့စိတ်ကိုတကယ်မြင်တယ်စိတ်ကိုတကယ်ညံတယ်တကယ်သိတယ်ဆိုရင်ဖုံဖုံတို့ရဲ့မှားယွင်းနေတဲ့နော်တက္ကာတိတိကြောင့်ဖြစ်တဲ့ဆိုးရတဲ့ခံစားချက်တွေဟာအလို့လျောက်ပျောက်သွားနိုင်တယ်နော်လောကကြီးမှာရုပ်တဘာဝရဲ့အဲ့ဒီနံတဘာဝရဲ့အကောင်အထည်တောင်ရှာလို့မရတယ်ပြလို့မရတယ်ဟိုလိုလိုဒီလိုလိုတွေးကြံတယ်ဘာမှလည်းဒါအနှစ်သာရရှိတာမဟုတ်အလကားဟာလို့မြတ်စွာဘုရားဟောတယ်ယုံနံကိုယုံနံကိုဘယ်လိုဟောတာလို့အလကားဟာလို့ဟောတယ်သုံးစားလို့မရတဲ့အရာခုပဲဖြစ်လာတယ်ခုပဲမရှိတော့နောက်ထပ်ဖြစ်လာတယ်မရှိတော့ဒီလိုပဲမရှိတော့ဘူးမရှိတော့ဘူးဆိုတာနဲ့ပဲသူကအမြဲတမ်းဆုံးသက်တယ်တကယ်လို့သာယုံနံကိုအလကားဟာယုံနံလို့မြင်ုံနေမကဘူးအလကားဟာဒီလို့မြင်ပဲဆိုရင်ဒီအလကားဟာတွေနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့ဘာမှခံစားချက်ပြင်းထန်နေတဲ့အကြောင်းရှိဘူးအဲ့ဒီအတ္တဒီပသုတ္တမမြတ်စွာဘုရားကခန္ဓာ၅ပါးနဲ့ကင်ပြီးတော့ဟောတယ်နော်ရုပ်အစုနာမ်စုနာမ်စုကို၄စုစုလိုက်တဲ့အခါရုပ်အစုတစုနဲ့ပေါင်းလိုက်တော့အစုဘယ်နှစုတော့၅စုအဲ့ဒီအစု၅စုကိုဘယ်လိုခေါ်တော့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးရဲ့မတီမြဲမှုကိုမြင်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာတက္ကာယဒိဋ္ဌိအမြင်တွေပါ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 သွားတဲ့အတွေ့အကြောင်းသောကပရိဒေဝတွေအလို့အလျောက်ငြိမ်းနေတဲ့ဓာတ်ရိုက်ကိုဟောတာနော်ယုံဉာဏ်ရဲ့မတီမြဲသည်သာလင်ဖြစ်သောရုပ်တဘာဝကိုမတီမြဲဘူးလို့သိနေမယ်ဆိုရင်အဲ့ဒါတမာဒိဋ္ဌိပဲအမြင်မှန်ပဲအဲ့ဒီအမြင်မှန်ကိုဘုန်းဘုန်းတို့ကြိုးစားပြီးတော့လေ့ကျင့်တဲ့အခါမှာဒီမတီမြဲမှုကိုတကယ်ကိုရှင်းရှင်းလင်းလင်းမြင်လာတဲ့အခါမျိုးမှာသောကပတိတွေဝဒုက္ခဒေါမနတဥပါယတာနော်မလိုလားအပ်တဲ့တရားစိုးတွေဟာကိုယ်တန်တံမှာငြိမ်သွားတယ်ဒီသဘောလေးမြတ်စွာဘုရားအနှစ်ချုပ်ပြီးတော့ဟောထားတာရှိတယ်အဲ့တော့ဘုန်းဘုန်းဒီမှာပြောနေတာလေးကိုပြန်ပြီးတော့ချုပ်ကြည့်အောင်နော်ပထမဂါထာလေးထားကြကုန်လို့ထိုင်ကြကုန်လို့တင်းတော့ဟာအိစက်နေခြင်းအပြင်ဘယ်ကျိုးရှိပါအန်ဒီဥဒ္ဓထာနိတိတထာကောအထောသူပိတေနာဩပြီးတော့ပြောတော့အတုရာနေကြီးကန္တိတာတလဝိဒါနာရုပ်ပတံမြားမှန်ခံရတဲ့သားကောင်လို့ဖောက်ပြန်တုံလှုပ်သောစိတ်နှလုံးရှိနေကြတဲ့တင်းတို့အတွက်အိစက်နေခြင်းအပြင်အဘယ်ကျိုးရှိပါအန်ဒီအတဖုံတို့ရဲ့စိတ်နှလုံးလေးဖောက်ပြန်နေတဲ့တုံလှုပ်နေတဲ့မှားယွင်းနေတဲ့အဲ့ဒီအမှားကနော်အလွန်ဆိုးတဲ့အကြောင်းတရားတွေကိုဖြစ်စေလိမ့်မယ်အဲ့ဒီအကြောင်းတရားတွေကအလွန်ဆိုးတဲ့အကျိုးရလဒ်တွေကိုတပံထပ်ပြီးတော့ပေါက်ဖွားစေလိမ့်ဦးမယ်အဲ့ဒီပြဿနာကြီးတွေရှိနေတဲ့ဖုံဖုံတို့တွေဟာအေးအေးဆေးဆေးနေတဲ့အနေအထားဟုတ်ပါသလားမဟုတ်ဒါကိုမြတ်စွာဘုရားထောက်ပြတာနော်ဘယ်လောက်လေးနေတဲ့အကြောင်းပြချက်ကလေးလဲဒါကိုဖုံဖုံတို့အများကြီးနားလည်မယ်ဆိုရင်အရင်ရတာရှိမယ်ဒါတကားထားဟိုထပ်ပြီးတော့ဖုံဖုံကပြောနေမယ်ဆိုရင်လည်းပြောလို့ရနေသေးတာပဲ။ဘုန်းဆိုသူ့ရဲ့ပြောเสียအကြောင်းတရားကြီးကအကျယ်ကြီးလေ။ဖုန်းဖုန်းတို့ရဲ့စိတ်ရဲ့အဆင်မပြေမှုမှားယွင်းမှုတွေအများကြီးရှိတယ်။ပြဿနာတွေမရှင်းရသေးတာအပူတွေကိုမငြိမ်းရသေးတာနော်။အမျိုးမျိုးဖုန်းဖုန်းတို့အများကြီးနော်နားလည်မှုတွေနဲ့ဒီဒေသနာရဲ့အရာတာကိုခံစားလို့မရဘူးလား။ရတယ်။ဒုတိယဂါထာဆက်ပြီးတော့သွားအောင်။ဒုတိယဂါထာဘာပြောတော့ဥဒ္ဓရထနိတိရထဒန္လန်သိက္ခထတန္တိယမဟောပမတ်တိဝိညာယမစ္ဆုရာဇာအာမောဟိထဝတ္တနုကေဥဒ္ဓရထထကြကုန်လောနိတိတထထိုင်ကြကုန်လောဒန္လန်သိက္ခထတန္တိယစိတ်နှလုံးလေးငြိမ်းအေးဖို့အတွက်ဆွဲဆွဲမြဲမြဲလေ့ကျင့်ကြကုန်လောတဲ့ကောင်းလိုက်တဲ့စကားလုံးလေးတွေဟုတ်လားဒန္လန်သိက္ခထတန္တိယဒန္လန်ဆွဲဆွဲမြဲမြဲသိက္ခထလေ့ကျင့်ကြကုန်လောဘာအတွက်တော့တန္တိယစိတ်နှလုံးလေးငြိမ်းအေးဖို့တဲ့နော်ဒီလိုစကားလုံးလေးတွေကျက်ထားတာပါနော်ကိုနှုတ်ကထွက်ရတာအလွန်မှရတာရှိပါလေဟုတ်လားဥဒ္ဓရထထကြကုန်လောနိတိတထထိုင်ကြကုန်လောဒန္လန်သိက္ခထတန္တိယစိတ်နှလုံးငြိမ်းအေးဖို့အတွက်ဆွဲဆွဲမြဲမြဲလေ့ကျင့်ကြကုန်လောသူကြတော့ဒီစိတ်နှလုံးလေးငြိမ်းအေးဖို့အတွက်လေ့ကျင့်ခိုင်းတဲ့နေရာမှာဘာကိုအကြောင်းပြချက်ပေးပြီးတော့လေ့ကျင့်ခိုင်းတာတော့ဘာကြောင့်စိတ်နှလုံးလေးငြိမ်းအေးဖို့ဆွဲဆွဲမြဲမြဲလေ့ကျင့်လို့တိုက်တွန်းရတာတော့အကြောင်းပြချက်ကဘာတော့မာဝပမတ်တိဝိညာယမစ္ဆုရာဇာအာမောဟိတဝတ္တနုကေ။ဩသေမင်းကသင်မေ့နေတာကိုသိပြီးတော့သ
ူနဲ့တွေ့တဲ့အခါမှာတင့်ကိုတွေ့တွေ့ဝေဆင်းရဲဖြစ်အောင်မနှိပ်စက်ပါစေနဲ့တဲ့နော်ထပ်ပြောမယ်နော်ကိုကမိမိရောပေါ်ပေါ်ဆာဆာနေတာကိုတင်မင်းကြီးကတနေ့အားနေကြည့်ပြီးတော့တိပြီးတော့ဒါတင်စားပြောတာတင်မင်းကတနေ့အားကြည့်နေတာရှိသလားမရှိဘူးတည်တတ်တဲ့ခန္ဓာကြီးကိုပဲတင်မင်းလို့ပြောတာနော်ပျက်စီးတတ်တဲ့ဒီသဘာဝကြီးကလွယ်လို့တခြားဘာမှရှိနေတာမဟုတ်ဘူးဒီပျက်စီးတဲ့သဘာဝကြီးကလည်းအကြောင်းအားလျော်ဆိုတာ तू ကရက်တည်နေတာအကြောင်းကုန်တဲ့အချိန်ပြုံးဆိုရက်မှာပဲ तू ကအဲ့ဒီရက်တဲ့အချိန်ကိုသေတယ်ခေါ်တာပဲဟုတ်တယ်မဟုတ်လားအဲအဲ့ဒီသေခြင်းကိုသေမင်းလို့တင်စားပြုတ်ပြီးတော့အဲ့ဒီသေမင်းကကိုမေ့နေတာကိုသိပြီးတော့မင်းနေဟုတ်ပြီ gain နေနေအောင်နေနေအောင်ဟုတ်လားကလေးတွေကိုလူကြီးတွေကပြောတာရှိရဲ့လေအရန်ဆိုးတဲ့ကလေးတွေကိုမိမာတွေကဖမ်းလို့မမိပြောလို့မရဆိုလို့မရဖြစ်နေနေအောင်နေနေအောင်တွေ့မှကိုဘလို့တော့ရိုက်ပစ်လိုက်မယ်ဒီသဘောမျိုးကိုပြောတာနော်ခုသေမင်းကြီးကကိုမေ့နေတာကိုသိပြီးတော့နင်းနေအောင်မင်းငါနဲ့တွေ့မှကောင်းကောင်းနှိပ်ဆက်ပြလိုက်အောင်မယ်သေခြင်းတရားနဲ့တွေ့လာပြီးတော့တတ္တဝါတွေဟာဆင်းရဲကြတာပဲဟုတ်လားဆင်းရဲကြတာငိုကြတာပဲများပါတယ်မျက်ရည်ကျတာနဲ့မကျတာပဲกว่าမယ်အများစုကမျက်ရည်ကျကြတာပဲပို့ပြီးတော့လဲများပါတယ်နော်သေခြင်းတရားဆိုတာနော်ချမ်းသာတဲ့စိတ်တွေနဲ့နော်လွယ်လွယ်ကူကူရင်ဆိုင်နိုင်တဲ့အစွမ်းရှိဖို့နော်လွယ်ကူတဲ့ကိစ္စမဟုတ်နော်သေခြင်းတရားနဲ့တွေ့ရင်ဘုန်းဘုန်းတို့ရဲ့စိတ်တရားဆင်းရဲသွားကြတာပဲသေခြင်းတရားဟာစိတ်ဆင်းရဲစရာအလွန်ကောင်းတဲ့အခြေအနေကြီးတစ်ခုပဲဒါဘုန်းဘုန်းကရိုးရှင်းလေးတွေးကြည့်တာပါယောဂီတို့လည်းကိုယ့်အကိုတွေးကြည့်နော်သေချာအောင်မဲ့လူတွေသေခြင်းနဲ့ပတ်သက်ပြီးတော့မတွေးကျင်လို့မရဘူးမတွေးကျင်ဘူးဆိုရင်တဘာဝမကြဘူးဘောင်းဆိုကိုကသေလူပဲလေဟုတ်လားဆိုရပါဆိုကျွတ်တော်ကခကြီးတစ်ခုကိုသွားနေတယ်ရွာတရွာကိုရောက်အောင်သွားနေတယ်အဲ့ဒီရွာကိုရောက်အောင်သွားမှာအဲ့လို့ဆိုရင်ကိုရောက်သွားမဲ့ရွာရဲ့အကြောင်းကိုဘာမှမသိဘူးသိလဲမသိခြင်းဘူးဆိုရင်မင်းယူနေသလားလို့ပြောဖို့ပဲရှိမယ်ဟုတ်တယ်မဟုတ်လား तू သွားကိုသွားမဲ့ तू ရောက်မဲ့ရွာရဲ့အကြောင်းကို तू မသိတယ်မဟုတ်လား तू အခုအဲ့ဒီကိုဥတီပြီးတော့သွားနေတယ်တေးချပေါ့လေအဲ့ဒီရွာကို तू ရောက်သွားလိမ့်မယ်ဒါဘယ်ပဲ तू ကအကြောင်းမျိုးမျိုးကြောင့်အဲ့ဒီရွာကြောင့်ငါသိလဲမသိခြင်းဘူးအဲ့ဒီရွာတော့ तू ဘလို့နေနေဟာအဲ့လို့ဆိုရင်ဒီလူကိုဘလို့ပြောမှာတော့မမှန်တော့ဟိုစိတ်ကတော့ဟုတ်တယ်မဟုတ်လားကိုရောက်ရမယ့်နေရာကိုရောက်ရမယ့်ရွာရဲ့အကြောင်းကိုဘယ်လိုအောင်မလို့သိတဲ့နာပေါ့ဘယ်လိုနေရမှာတော့တို့အဲ့ကြတော့ဘယ်လိုစားတော့မှာတော့ဟောအဲ့ဒါမျိုးတော့ဘုန်းဘုန်းတို့အများကြီးသိအောင်ကြိုးစားတယ်နော်ခရီးသွားမယ်အဲတယောက်တော့နိုင်ငံခြားသွားမယ်ဆိုနိုင်ငံခြားရောက်ရင်ငါဘယ်လိုနေရမှာတော့ဟုတ်လားဘယ်ဘယ်အခုဆိုကြအောင်ဆိုအလဲခီးသွားမယ်ဆိုအဲ့ကြရင်ဘာတွေတွေ့မှာတော့ကြိုးပြီးတော့မလုပ်ချင်တော့သိချင်တယ်ပေါ့နော်ကိုရောက်ရမယ့်နေရာပဲလေမသိချင်လို့ဖြစ်မလားဟုတ်လားအခုလည်းပဲသေခြင်းတရားကြီးဟာပါလေကိုရောက်ရမယ့်နေရာကြီးဟုတ်လားရောက်တာမှသူ့ဟာခက်လိုက်တာဘယ်ချိန်ရောက်မယ်ဆိုတာတောင်မှကြိုပြီးတော့ဘုန်းတို့သိဝင်မရှိဘူးရောက်ချင်တဲ့ချိန်ကိုရောက်သွားနိုင်တယ်ဟုတ်လားသေချာတာကတော့သေခြင်းတရားဟာစိတ်ချမ်းသာစရာကောင်းတဲ့အခြေအနေတရားမဟုတ်ဘူးဆိုတာတော့သေချာတယ်အဲ့ဒါယောဂီတို့လက်ခံတယ်မဟုတ်လားသေခြင်းနဲ့တွေ့ရင်မဖြစ်ကြပါဘူး။စိတ်ဆင်းရဲကြမှာပဲလေ။အဲ့ဒီအချိန်မှာစိတ်ချမ်းသာဖို့အတွက်အဲ့ဒီအချိန်ကျမှကပ်ပြီးတော့လှုပ်လို့ရတော့ဘလို့မှမဖြစ်နိုင်ဘူး။တော့ချီမကင်မိလက်မကင်မိတကယ်ကိုပဲကိုယ့်ကာနဲ့သွားမှာပဲ။ယေရှုဘုရားအလိုတော်ကြဓမ္မပဒထက္ကရာထဲမှာပြည့်တဲ့ဥမာတစ်ခုရှိတယ်။လက်ထဲမှာဗာလက်နဲ့မှမပါဘဲနဲ့။တော့အချင်းကျက်ကြတဲ့နေရာကြားထဲမှာအစိပ်ပြင်းတဲ့မွေတကောင်ကိုတွေ့တဲ့အခါမှာဘယ်လိုလုပ်မလဲတဲ့လူတယောက်ဟာဘဝတစ်လျှောက်လုံးသေခြင်းကိုမေ့လာတယ်သေခြင်းနဲ့ပတ်သက်ပြီးတော့ဘာပြင်ဆင်မှုမှလည်းမရှိဘူးအဲ့ဒါရုပ်တရက်သေခြင်းနဲ့တွေ့ပြီဆိုတာနဲ့အဲ့ဒီလူဟာစောစောပြောထားတဲ့ဥမာတွေကလူလိုလက်ထဲမှာဘာလက်နဲ့မှမပါဘဲနဲ့ပြန်လှည့်ပြေးလို့မရတဲ့အချင်းကျက်ကျတဲ့နေရာကြားထဲမှာအစိပ်ပြင်းတဲ့မွေတကောင်ကိုသူတွေ့လာပဲပြန်လှည့်ပြေးလို့ကတော့ဘလုံးဝမဖြစ်နိုင်ဘူးနော်သေးမယ်ဆိုတဲ့ကိစ္စကြီးကိုမသေးခြင်းပါဘူးဆိုလို့လုပ်လို့ရမလားမရဘူးဒါတိလူများဆိုတာပြန်လှည့်ပြေးဖို့အလွန်ကြိုးစားကြတယ်ဟုတ်ပါအောင်ငါ့ကိုဆေးရုံမကယ်နိုင်ကြတော့ဘူးလားဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါဘာလို့ပြန်လှည့်ပြေးခြင်းနေတာလှည့်ပြေးလို့ရတဲ့ကိစ္စမဟုတ်ဘူးနော်အဲ့ဒီချိန်မှာအကောင်းဆုံးကတော့ဖုံးဖုံးတို့ကလက်ထဲမှာလက်နဲ့ပါဖို့ဟာအကောင်းဆုံးပဲသူပြန်ပြေးလို့မှမရတာဘူးဒီမွေကိုရင်ဆိုင်ဖို့ပဲရှိတယ်ရင်ဆိုင်မယ်ဆိုရင်မွေကအစိပ်ပြင်းတယ်ထိတာနဲ့ပြဿနာကြီးသွားမယ်အဲ့တော့ကိုယ့်လက်ထဲမှာဘာမှမပါဘူးဆိုရင်ဘယ်လိုလုပ်မလို့အဆင်မပြေဘူးလက်ထဲမှာဒုတ်တို့၊ဂွားတို့၊ဓာတို့လက်နဲ့တစ်ခုခုပါမယ်ဆိုရင်ဒီမွေဟာဘယ်လောက်ပဲအစိပ်ပြင်းတယ်ပြောပြော तू ဟာနော်ကြောက်စရာအရင်ကြီးကောင်းတဲ့အနေထားမဟုတ်တော့ဘူးဖြစ်သွားတယ်
တကယ်တမ်းကကိုယ့်ကိုထိခိုက်မှာကိုကြောက်ရတာပဲလေကိုယ့်ကိုမထိခိုက်အောင်လုပ်နိုင်တယ်ဆိုလို့ရှိရင်ကြောက်เสียမှာမဟုတ်ဘူးပေါ့မသိချင်းတရားဆိုတာလေသူ့အလိုလိုကကြောက်เสียမှာမဟုတ်ဘူးကိုယ့်ကိုထိခိုက်အောင်လုပ်နိုင်တဲ့အနေထားဆိုရင်ကြောက်เสียကိုယ့်ကိုထိခိုက်အောင်ကိုမလုံးမထိခိုက်အောင်ကိုလုံနိုင်တယ်ဆိုရင် तू ဟာကြောက်เสียမဟုတ်တော့အရိယာပုဂ္ဂိုလ်တွေကြတော့သိချင်းတရားကိုကြောက်သေးသလားမကြောက်ဘူးဘာဘူးလို့မကြောက်တာတော့သိချင်းတရားကြောင့်သူတို့ရဲ့စိတ်ကမထိခိုက်ဘူးဒါဘုံဘုံမြင်တာလေးကိုပြောကြည့်တာနော်ဟုတ်လားခုဒီမှာမြတ်စွာဘုရားကသေးချင်းတရားဆိုတာနစိတ်ချမ်းချမ်းသာသာနဲ့ရင်ဆိုင်နိုင်ဖို့အတွက်လွယ်ကူတဲ့ကိစ္စမဟုတ်ဘူးဆိုတာကိုမြင်တော်မူတဲ့အတွက်ကြောင့်အင်းသေမကိုယ့်ရောကာယဖြစ်နေမယ်။နော်မသေးခင်တည်းကစပြီးတော့နော်အဆင်ပြေအောင်သေချင်းတရားလိုလောကဓာတ်အဆိုးဆုံးကြီးနဲ့တွေ့တဲ့အခါမှာကိုယ့်စိတ်ထဲမှာပြေးလဲအောင်ခုတည်းကစမလုပ်တာတော့ကြိုးစားတာ။အဲ့ဒါကိုမြတ်စွာဘုရားကလှလှပပလေးပြောတာနော်။သေချင်းတရားကြီးကကိုမေ့နေတာကိုသိပြီးတော့နော်သေတဲ့အခါမှာကိုယ့်ကိုတွေ့တွေ့ဝေးစဉ်းစဉ်းရဲဖြစ်အောင်မလုပ်ပါစေနဲ့တဲ့။သေခြင်းရဲ့အနှိမ့်ဆက်ကိုဟိုမခံရစေနဲ့ဒီလိုပြောတာ။ဒီတိုင်းနေရင်သေခြင်းကကျွတ်တို့ကောင်းကောင်းနှိမ့်ဆက်ပါနော်။ဟုတ်တယ်မဟုတ်လား။သေခြင်းနှိမ့်ဆက်တဲ့အခါမှာသေခြင်းကတော့ဒန်းတူတွေ့တာပါပဲ။ဉာဏ်မရှိတာကိုပဲနှိမ့်ဆက်ခံရတယ်လို့ပြောကြင်တာ။အကယ်၍ကျွတ်တို့ကဉာဏ်ရှိမယ်၊သိမယ်၊သူ့ကိုရင်ဆိုင်နိုင်မယ်ဆိုရင် तू နှိမ့်ဆက်တာကကို့အတွက်အရာမရောက်တော့ဘူးဖြစ်သွားမယ်ပေါ့။ဟုတ်တယ်မဟုတ်လား။သူကတော့ပုံစံတူပဲနှိမ့်ဆက်တာလည်းမဟုတ်မနှိမ့်ဆက်တာလည်းမဟုတ်ဒီလိုပါပဲပြက်ချင်ကြလို့ပြက်သွားတဲ့သဘောတဘာဝတရားကြီးလွန်ဆန်လို့မှမရတာသူကသူပြက်သွားတာပါပဲဟုတ်တယ်မဟုတ်လားကိုကဒါကိုရင်ဆိုင်နိုင်တယ်လက်ခံနိုင်တယ်နားလည်နိုင်တယ်ဆိုလို့ရှိရင်သေခြင်းတရားကကို့အတွက်ကြောက်စရာမဟုတ်ဘူးကိုကဒါကိုရင်မဆိုင်နိုင်ဘူးနားမလည်ဘူးလက်မခံနိုင်ဘူးဆိုရင်သေခြင်းတရားကကို့အတွက်ဘာဖြစ်သွားတော့ကြောက်စရာကြီးဖြစ်သွားတယ်ဟုတ်လားဒါကြောင့်ယောဂီတို့ဒီမြင့်မြတ်တဲ့လုပ်ငန်းစဉ်ကိုစိတ်ထဲကထက်ထက်တန်တန်နော်လှုပ်လို့စိတ်ဖြစ်ဖို့အတွက်ဒုတိယမြောက်မြတ်စွာဘုရားဟောထားတဲ့ဂါထာထဲမှာနော်အကြောင်းပြချက်ပေးပြီးတော့တိုက်ထွန်းထားတာကဘာလို့သေခြင်းကိုပြပြီးတော့တိုက်ထွန်းတာအဲ့တော့ကိုယ်လည်းပဲနော်တရားဘာဝနာအလုပ်ကိုနော်ဟိုစိတ်ထဲကပော့ရော့သွားတဲ့အခါကာလမျိုးအလေးနဲ့မထားမိတဲ့အခါကာလမျိုးမင်းမင်းရော့ရော့ဖြစ်နေတဲ့အခါကာလမျိုးမှာကိုယ့်ရဲ့စိတ်ကိုသေခြင်းတရားကိုပြပြီးတော့မြင့်မြတ်တဲ့လုပ်ငန်းကိုလုပ်ဖြစ်အောင်ဘုန်းတော်ဘာလို့အောင်တို့တိုက်တွန်းပေးရမယ်ပေါ့ဟုတ်လားငါရောက်ရမယ့်နေရာရဲ့အကြောင်းတော့ငါကြိုသိထားမှဖြစ်မယ်။ဒီသဘောလေးဒီသဘောလေးဟုတ်လား။ဒီပြဿနာကိုငါကြိုပြီးတော့ရှင်းထားဖို့လိုတယ်။ဟိုရောက်ရင်ဘာတွေလိုမှာအခုတည်းကစပါသွားမှာအရှင်ပြေမှာအများကြီးစဉ်းစားတတ်စေခြင်းလေ။မသိခြင်းတရားနဲ့တွေ့ရင်ကျွတ်တို့ရဲ့စိတ်ကလေးတော့အဆင်မပြေနိုင်သေးဘူးဆိုတာကိုလည်းမှတ်မှန်ကန်ကန်နားလည်ထားစေခြင်းလေ။တချို့ကတကယ်လဲစဉ်းစားတာမဟုတ်ဘဲနဲ့ခပ်ပေါ့ပေါ့ပြောကြတာရှိရတယ်နော်။ဘယ်လိုပြောတာလဲ။တည်တဲ့နေ့မွေးတဲ့နေ့ကွာမကြောက်ဘူးဆိုတဲ့ပုံစံမျိုးပြောတာเนาะအလုံးမရေတရာကောင်းတယ်တည်ခြင်းကိုမကြောက်တာဘလူလူတွေမကြောက်တာတော့တည်မယ်မထင်သေးလို့မကြောက်တာเนาะအခုကြောက်လို့လည်းမကြောက်ပါဘူးဒကမာကြီးတို့ကကြောက်နေသလားမကြောက်ပါဘူးဘာလို့မကြောက်တာတော့တည်မယ်လို့မထင်သေးဘူးအခိုင်မာပဲအမေလေတည်ခြင်းနဲ့ကိုယ်နဲ့အဝေးကြီးဘလောက်ဝေးမှန်းကိုမသိဘူးဟုတ်လားအဲ့ဒါကြောင့်မလို့မကြောက်တာတော့ဘယ်ချိန်ကြောက်မှာတော့တည်မယ်ထင်တဲ့အချိန်ကြောက်ပါလိမ့်မယ်ဟုတ်လားသိမယ်ထင်တဲ့အချိန်ကြောက်ပါလိမ့်မယ်သိခြင်းကိုမကြောက်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘုဘုကငါကတော့လက်တွေ့ကြကြလေးတွေခဏခဏပြောပြတယ်ဆိုရမှာဆိုကိုပိုင်တဲ့ပစ္စည်းဥစ္စာရဲ့တဝက်လောက်အလဟတ်ပျက်စီးသွားမယ်ဆိုရင်ဘယ်လိုနေမလို့ရန်ကိုထိခိုက်မယ်ပေါ့နော်ကိုမိသားစုဝင်6ယောက်ရှိတယ်ဆိုရမှာဆို3ယောက်လောက်အသေးစိုးနဲ့သေသွားတယ်ပျက်စီးသွားတယ်ဆိုရင်ဘယ်လိုနေမလို့လူလှိမ့်နေမှာပေါ့နော်ခံနိုင်သလားမခံနိုင်ဘူးဒါပါလဲဆိုတော့ကိုဘဝရဲ့တစိတ်တဒေတာပျက်စီးတာပိုင်ဆိုင်မှုရဲ့တဝက်ဖယ်တဝက်ကြံသေးတယ်နော်ပတ်သက်နေတဲ့လူတွေဆွေတွေမျိုးတွေတဲကတဝက်ဖယ်ပျက်စီးတာတဝက်ကြံသေးတယ်ကိုဘဝကြီးတစ်ခုလုံးလဲကြံသေးတယ်ဒါတောင်ဘုန်းဘုန်းတို့ရဲ့စိတ်ဟာလုံးဝယက်တီလို့မရဘူးသေပြီဆိုတဲ့အခါမှာအကုန်လုံးအလုံးစုံပျက်စီးမှာနော်ဘဝရဲ့တစိတ်တဒေတာပျက်စီးတာတောင်မခံနိုင်တဲ့ဒီစိတ်ဟာအလုံးစုံပျက်စီးမှုနဲ့တွေ့ရင်ခံနိုင်လိမ့်မယ်လို့ထင်ထားတာဘလို့အထင်နဲ့ထင်ထားတာတော့စဉ်းစားရမကောင်းဘူးလားသတိတည်းတည်းတောင်ဖုန်းတို့ပျက်စီးမှုကိုမခံနိုင်ဘူးအလုံးစုံပျက်စီးခြင်းဘလို့လုပ်ပြီးတော့ဒီစိတ်ဟာလွယ်လွယ်ကူကူခံနိုင်မှာတော့ဒါလေးကိုဖုန်းကတွေးကြည့်စေခြင်းနဲ့ဟုတ်လားအဲ့တော့အဓိကဘာပြောချင်တာတော့တော့သေခြင်းတရားဟာလွယ်လွယ်ကူကူရင်ဆိုင်ဖြတ်သန်းနိုင်မဲ့ကိစ္စမဟုတ်ဘူးတော့သေခြင်းဟာစိတ်ချမ်းသာတရားကောင်းတဲ့ကိစ္စတစ်ခုလည်းမဟုတ်ဘူးအဲ့ဒီဆိုးွားတဲ့ခက်ခဲတဲ့အနေအထားတရားကိုပြည်လည်ဖို့အတွက်ဖုံဖုံတို့တွေကအသိဉာဏ်ကိုခုတည်းကစပြီးတော့ရှာဖွေရမယ်၊ရှုဆောင်ရမယ်၊အသိဉာဏ်ဒုတယ်ကြည့်အောင်တိဆောက်ထားရမယ်။အဲ့ဒါဆိုသေခြင်းတရားနဲ့တွေ့လာတဲ့အခါမှာအရှင်ပြေမယ်ပေါ့။ဒါကိုပြပြီးတော့မြတ်စွာဘုရားတိုက်တွန်းတယ်နော်။
တော့ဂါထာ၄ဘုံနှစ်ဘုံပြီးသွားပြီเนาะပထမဘုံကမှပြောတော့ကိုယ့်ရဲ့စိတ်နှလုံးကမြားမှန်ခံရတဲ့သားကောင်တို့ဖောက်ပြန်တုံ့လုံနေတဲ့အဆင်ပြေနေတာမဟုတ်ဘူးဒါကိုအဆင်ပြေအောင်ဆိုတဲ့ရည်ရွယ်ချက်နဲ့သူတော်ကောင်းတရားကိုသိအောင်ကြိုးစားဟုတ်လားသိခြင်းနဲ့တွေ့လာတဲ့အခါမှာအဆင်ပြေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းပဲသူတော်ကောင်းတရားကိုကြိုးစားအနှစ်ချုပ်ပြောရင်တော့ဒါပဲเนาะအဲ့လိုဆိုရင်ဘုန်းတော်တတိယဂါထာဆက်ပြီးတော့သွားရအောင်တတိယဂါထာဘာပြောထားတော့ယာယဒေဝမနုဿာသတိတာတိဋ္ဌံတိအဋ္ဌိကာတရထေတံဝိတ္တိကာခနောမဥပိစ္ဆကခနာတိတာဟိသောစံတိနိရိယမိတမပိတာအဓိပ္ပာယ်ဘာပြောလို့ဆိုတော့ယာယဒေဝမနုဿာသတိတာတိဋ္ဌံတိအဋ္ဌိကာလောကမှာလူတွေရောနတ်တွေရောမြမာတွေရောရှိရှိသမျှဖြစ်ဖြစ်သမျှတတ္တဝါတွေအားလုံးဟာလောဘကိုအမိပြုတ်ပြီးတော့လောဘနဲ့နေနေကြတာတဲ့လိုချင်မှုနဲ့နေနေကြတာဖြစ်ချင်မှုနဲ့နေနေကြတာလောဘပေါ်မှာပဲယက်တီပြီးတော့နေနေကြတာတတ္တဝါတွေဟာပြောရရင်လောဘကြောင့်ပဲဘုန်းဘုန်းတို့ကဘဝတွေရပြီးတော့ဘဝဒုက္ခတွေကိုရင်ဆိုင်နေကြရတာဟုတ်လားဘုန်းဘုန်းတို့ကြောက်ရွံ့တဲ့မကြိုက်တဲ့ဒုက္ခတွေဟာဘယ်မှာတီးနေတာတုံးလို့မေးရင်ဘဝပေါ်မှာတီးနေတာဘဝဖြစ်နေသည်မြဘုန်းဘုန်းတို့ကြောက်တဲ့ဒုက္ခတွေဟာဘဲမှသွားမှာမဟုတ်ဘူးဒီပေါ်မှာပဲဖြစ်နေမှာရှိနေမှာသဘောပေါက်လားဘဝနဲ့ဒုက္ခဆိုတာတကယ်တမ်းပြောရရင်နာမည်သာကွဲတာတခုလေဘဝနဲ့ဒုက္ခဆိုတာနာမည်သာကွဲတာအတူတူပဲကျွတော့ဒုက္ခသာကြောက်တာဘဝကိုမကြောက်ဘူးနော်ဟောဒါလေးကိုအဖြေပေါ်စေခြင်းလို့ဒုက္ခကိုသာကြောက်တာဘဝကိုမကြောက်ဘူးဘဝကိုမကြောက်သမျှကိုကြောက်တဲ့ဒုက္ခနဲ့အမြဲတမ်းတွေ့ရလိမ့်မယ်ဆိုတာမှတ်ထားဟုတ်လားအဲ့တော့တတ္တဝါတိုင်းတတ္တဝါတိုင်းဟာဘာကြောင့်ဘဝဒုက္ခတွေဖြစ်နေတာတုံးလို့မေးရင်ဘဝဒုက္ခတွေရဲ့အခြေအနေမှန်ကိုမမြင်တဲ့အဝိဇ္ဇာကြောင့်ဘဝရဲ့ပုံမှာတွေ့တာမမောတယ်ဆိုတဲ့လောဘဓာတ်ကြောင့်ဘဝတွေဟာထပ်ထပ်ဖြစ်နေတာဒုက္ခတွေဟာထပ်ထပ်ဖြစ်နေတာတစ်လုံးနဲ့ပြောရရင်ဒုက္ခတွေဟာဘာကြောင့်ဖြစ်တာတုံးလောဘကြောင့်ဖြစ်တာဒါကိုပြောပြတာမြတ်စွာဘုရားယာယဒေဝမနုဿာသတိတာတိဋ္ဌံတိအဋ္ဌိကတရထေတံဝိတ္တိကံတော့တစ်ခုလုံးကိုပြန့်နှံ့ပြီးတော့နေတဲ့အဲ့ဒီလောဘဓာတ်ကနေလွန်မြောက်အောင်ကူးကြတဲ့လောဘလက်ကလွတ်အောင်မကူးနိုင်သေးဘူးဆိုရင်အဲ့ဒါဒုက္ခကဘယ်တော့မှမလွတ်ဘူးဒုက္ခကနေဘုံဘုံတို့လွတ်မြောက်ချင်တယ်ဆိုရင်လောဘရည်ရင်ကိုလွတ်မြောက်အောင်ကူးနိုင်ဖို့လိုတယ်အဲ့ဒီလောဘကလည်းဘာလဲတော့တကူလုံးကိုပြန့်နှံ့ပြီးတော့သူဟာရှိနေတယ်ဘာလို့မြတ်စွာဘုရားဆက်ပြောနေတာတော့တဘာဝတရားတွေရဲ့အခြေခံသဘောတရားလေးတွေကိုအရင်ပြောလိုက်တာเนาะတတဝါတွေဟာလောဘကိုမှီပြီးတော့ဖြစ်နေကြတယ်လောဘကြောင့်ပဲတတဝါတွေကဘဝဒုက္ခတွေကိုခံစားကြရတယ်အဲ့ဒီလောဘရဲ့လက်ကနေလွန်မြောက်အောင်ကူးကြဒါမှဒုက္ခတကယ်ငြိမ့်သွားမှာသူတို့ကသမှုရိယသစ္စာကိုပယ်နိုင်အောင်လုပ်ကြဒါမှនិရောဓသစ္စာကိုမျက်မှောက်ပြုနိုင်မှာဒုက္ခငြိမ့်မှာသမှုရိယသစ္စာကိုပယ်နိုင်ဖို့ဆိုရင်လေဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိအောင်လုံနိုင်မှသမှုရိယသစ္စာကိုပယ်နိုင်မှာကျွတ်တို့သမှုရိယသစ္စာကိုပယ်ဖို့လုပ်တဲ့ကိစ္စမှာကျွတ်တို့တကယ်လုပ်ရမယ့်အလုပ်ကဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိအောင်လုပ်ရမယ့်ကိစ္စသဘောပေါက်လားမသိစင်ရမှန်းတာတကယ်သိမယ်ဆိုရင်လောဘကိုကိုကတမင်တကာခွာနေစရာအကြောင်းမရှိဘူး။သိတဲ့အသိဟာပဲလောဘကိုခွာသွားမှာနော်။အဲ့ဒါကိုမြတ်စွာဘုရားဒီမှာပြောတာ။အဲ့ဒီလောဘရဲ့လက်ကနေလွန်မြောက်အောင်ကူးကြဆိုတာဟိုကြည်ကြည်ပြန့်ပြန့်ပြောရမယ်ဆိုရင်ဘဝရဲ့ဒုက္ခသဘောတွေကိုနားလည်အောင်လုပ်ကြလို့ပြောတာ။သူ့ကိုနားလည်ရင်နားလည်သလောက်လောဘလက်ကဖုံးဖုံးတို့ဘာဖြစ်သွားမှာတို့လွတ်သွားမယ်။အဲ့ဒီလောဘလက်ကလွတ်အောင်လုံနိုင်တဲ့အခွင့်အရေးလေးဟာအခုပဲရနေတယ်တဲ့။ဒါကိုခဏလို့ခေါ်တယ်အခွင့်အရေးပေါ့နော်အဲ့ဒါကိုဆက်ပြောနေတာနော်မြတ်စွာဘုရားလောဘလက်ကလွတ်ဖို့ဆိုတာကတိရစ္ဆာန်တွေလုံနိုင်မလားလုံနိုင်ဘာမှမသိဘူးသူ့ရဲ့စိတ်အရေးသူရအလုံးမအောက်တန်းကျတဲ့အတွေ့အကြုံဒီလေးနဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့သူတို့ဘာမှမဆောင်ရွက်နိုင်ဘူးဟုတ်တယ်မို့လားအပေလေးပုံသားတွေဘာမှမလုံနိုင်ဘူးလုံနိုင်တဲ့အခြေအနေလေးကလူသားနတ်တွေမြမာတွေလုံနိုင်တယ်လူသားမှာတောင်းပါဘုံဘုံတို့နော်အခြေခံအယူအဆမှားယွင်းတဲ့အတိုင်းအဝိုင်းမှာသွားဖြစ်မယ်ဆိုရင်လုတ်ဖို့ဖြစ်နိုင်မလားမဖြစ်နိုင်ဘူးဟုတ်လားမှန်ကန်တဲ့အဆုံးအမကိုရထားတဲ့လူသားတယောက်သေးသားလျင်ဒီလောဘရဲ့လက်ကလွတ်အောင်လုတ်တယ်ဆိုတဲ့လုပ်ငန်းစဉ်ကိုလုပ်နိုင်တာဒါမှန်ကန်တဲ့အဆုံးအမဆိုတာဘာပြောတာလဲမြတ်စွာဘုရားရဲ့သာသနာတော်မြတ်ကိုပြောတာသာသနာဆိုတာအဆုံးအမပဲမဟုတ်လားအဲ့ဒါလို့အဆုံးအမအမှန်နဲ့တွေ့တဲ့အသိဉာဏ်ရှိတဲ့လူသားဒီနှစ်ခုပေါင်းမိနေတယ်ဒီနှစ်ခုတိုက်ဆိုင်နေတယ်ကျုပ်တို့ဘဝလေးကဘဝလည်းအသိဉာဏ်ရှိတဲ့ဘဝဟုတ်လားအပြင်ဘက်ကလည်းပဲမှန်ကန်တဲ့လမ်းညွန်ချက်တွေအပြည့်အစုံရနေတဲ့အခြေအနေဒီနှစ်ခုပေါင်းမိတဲ့အနေအထားလေးဟာအလွန်မှကြီးမားတဲ့အခွင့်အရေးပဲတဲ့အဲ့ဒါကိုမြတ်စွာဘုရားဘယ်လိုနာမည်တက်တော့
နဝမခဏလို့နာမည်တက်တယ်နဝမဆိုတာ၉ခုပေါ့ခဏဆိုတာအခွင့်အရေး၉ခုမြောက်အခွင့်အရေးရှိတဲ့အနေအထားလေးတစ်ခုပေါ့၈ခုမြောက်ကိုလွန်တယ်၈ခုဟောတာတာကသူကအလွန်ဆိုးတဲ့လွတ်မြောက်အောင်လှုပ်ခွင့်မရှိတဲ့လှုပ်လို့မရတဲ့အခြေအနေသို့၈ခုကိုဘာလို့ခေါ်တော့ရပ်ပြည့်ရှိပါလို့ပြောတာဟုတ်လားဖះပွင့်ကပေသုံးရွာနဲ့ဒီဃာယုနဲ့ဖြစ်လက်ပစ္စံမိစ္ဆာဉာဏ်ရှိဉာဏ်မရှိသားဉာဏ်ရှိညာလေဖះမဖြစ်ကြမ်းကန်လှစ်သည်ရပ်ပြည့်ရှိပါတယုတ်တီတဲ့ရအောင်ကြက်တာဒီလိုစာမျိုးလေးတွေကိုကိုအဲ့ဒီအခြေအနေဆို၈ခုကနေဘုန်းတော်ကဘာလို့တော့လွတ်နေတယ်နဝမခဏတဲ့ကိုရောက်နေတယ်ကိုကုမြောက်အခွင့်အရေးရှိတဲ့အနေအထားလေးထဲမှာရက်တည်နေတယ်အဲ့ဒီအခွင့်အရေးလေးကိုပိုင်ပိုင်နိုင်နိုင်အသုံးချလို့မြတ်စွာဘုရားပြောတာနော်တရတိတံဝိတ္တိကခနောမှာဥပိ္ပစကဆက်လာနော်ခနောမှာဥပိ္ပစကနော်အခွင့်အရေးကိုမဖြုံးမိစေနဲ့သုံးမိအောင်လုပ်မဖြုံးမိစေနဲ့တရတရဒီလိုပဲကုံသွားတယ်ဘာမှထူထူထွေးထွေးတိလိုက်ရတယ်ဆိုတာလည်းမရှိဘူးနော်စားကတောက်ခအိတ်ကရှားကဖွေးကလောက်နေပဲကုံသွားတယ်နှမျောစရာကြီးပေါ့နော်တကယ်တွေးကြည့်မယ်ရှင်အဲ့ဒါဘာလုပ်နေတာလဲအခွင့်အရေးကိုဖြုံးတီးနေတာပေါ့နောက်ဆုံးဘာမှလုပ်မရတော့ဘူးဆိုတော့မှအဲ့ဒါနောင်တတွေကအတုံးလိုက်အတက်လိုက်လာမှနော်အဲ့ဒီကြတော့မှအခုချိန်ကတော့အဲ့ဒါမိမိရော်ရော်ပဲနော်မိုက်မဲတဲ့ပုံကိုယ်တို့ရဲ့ထုံးစံအတိုင်းပျော်စရာမဟုတ်တာပျော်ပြီးတော့နေနေကြတာပါပဲဟုတ်လားခရီးမမြတ်စွာဘုရားအဲ့ဒါလေးကိုထောက်ပြတာနော်တတ္တဝါတွေအားလုံးဟာလောဘကိုအမိပြုပြီးတော့ဖြစ်နေကြတာလောဘလက်ကနေပြီးတော့လွတ်အောင်လုံးကြလောဘလက်ကမလွတ်ရင်ဒုက္ခမလွတ်ဘူးအဲ့ဒီလောဘလက်ကလွတ်အောင်လုံနိုင်တဲ့အခွင့်အရေးလေးအခုသင်တို့ရနေတယ်အဲ့ဒီအခွင့်အရေးကိုအသုံးပြုကြခဏောမှာဥပိ္ပစကပြီးတော့ဘာပြောတော့ခနာတီတာဟိသောစံတိနိရိယံမိသမပိတာခနာတီတာဟိသောစံတိအခွင့်အရေးကိုလွန်သွားစေတဲ့ပုံကိုယ်တွေဟာစိုးရိမ်ညာရလိမ့်မယ်တဲ့အခွင့်အရေးကိုအသုံးမချလိုက်ရတဲ့ပုံကိုယ်တွေဟာစိုးရိမ်ညာရလိမ့်မယ်ပူကြရလိမ့်မယ်လောင်ကြရလိမ့်မယ်လို့ပြောတာခနာတီတာဟိသောစံတိဘလောက်ထိပူလောင်ရသွားနိုင်တယ်လဲအခက်မသိရင်ငရဲရောက်တည်တည်ပူရလောင်ရနိုင်တယ်တဲ့နိဒိယမိတမပိတာဆိုအဲ့ဒါကိုပြောထားတာ။နောက်ဘုန်းတို့ရဲ့သောတော်ကပြောခဲ့တဲ့တက္ကာတိတိအကြောင်းတရားဇိုးကိုဘုန်းတို့ကမပေးရသေးဘူး။ဟုတ်လား။မေယုံမှာရွှေယုံမှာနေနဲ့ပေါင်းမိပြီးတော့အယူဆမှားတွေခေါင်းထဲရောက်လာရင်အရန်ကြောက်မွက်ဖွယ်ရကောင်းတဲ့အမှားကြီးတွေကိုလုံးမိနိုင်တယ်။လုံးမိရင်ဘယ်ရောက်သွားနိုင်တော့ငရဲထီလည်းရောက်သွားနိုင်တယ်။ဘဝကမသေးချာမှုတွေနဲ့တွားနေတာဘယ်ကိစ္စမှမသေးချာဘူး။ခုရနေတဲ့အခွင့်အရေးလေးရလဲမသေးကြဘူးသေပြီဆိုတာနဲ့ပြတ်ဆိုပြီးတာပဲဟုတ်တယ်မဟုတ်လားဘာမှမသေးကြဘူးနော်တွေ့နေရတဲ့မိကောင်းဆွေကောင်းဆိုတဲ့အခွင့်အရေးလေးရောသေကြသလားမသေးကြဘူးအဆုံးအမကောင်းဆိုတာရောတကယ်တမ်းကသေကြသလားမသေးကြဘူးအကုန်လုံးဟာရှင်သန်မှုလေးပေါ်မှာပဲမှီးနေတာသေပြီဆိုတာနဲ့ပြီးကြတာပဲပြီးရင်လည်းပဲကံအားလျော်စွာရောက်ကြမှာပဲတွေ့ကြကြုံကြမှာပဲတွေးကြကြံကြမှာပဲလှုပ်ကြကိုင်းကြမှာပဲအဲ့တိုင်းအကျိုးဆက်တွေကသွားနေတာဟုတ်လားဒါကိုရည်ရွယ်ပြီးတော့မြတ်စွာဘုရားအခွင့်အရေးကိုဖြုံးတဲ့ပုံကိုယ်တွေကဘာလို့စွရင်ညာလိမ့်မယ်ပူရလိမ့်မယ်လောင်ရလိမ့်မယ်အခက်မသိရင်ငရဲရောက်တည်တည်ပူလောင်ရလိမ့်မယ်လို့အဲ့လိုထောက်ပြတာဒါတတိယဂါထာနော်အဲ့ဒါဘုန်းတို့ရဲ့နော်သူတော်ကောင်းအလုပ်ကိုလှုပ်လို့စိတ်နော်ညော်နေတဲ့အခါကာလမျိုးမှာနော်ဒီဂါထာလေးကိုရွတ်ပြီးတော့ဒီဂါထာလေးရဲ့အသေးပေကိုဆင်းခြင်းနှလုံးသွင်းမယ်ဆိုရင်အထုတ်လို့စိတ်မဖြစ်လာတော့ထက်တန်လာမယ်အော်ငါလှုပ်အောင်မှဖြစ်မယ်နော်ပြန်ပြီးတော့အသိဉာဏ်လေးလဲလာတယ်ပေါ့အဲ့ဒီလိုအသိဉာဏ်ပြန်လဲလာဖို့အတွက်အများကြီးလမ်းကြောင်းပေးနိုင်တယ်ဒီဒေသနာတွေကဟုတ်လားဒါမျိုးဆိုပါပဲဒေသနာတော်တွေရဲ့အစွမ်းပေါ့နော်ဘယ်နှပုတ်ရှိပြီတော့သုံးပုတ်ရှိသွားပြီနော်နောက်ဆုံးဂါထာလေးကတော့သူကနော်ဒီသူတော်ကောင်းအလုပ်ကိုဘယ်လိုလုပ်ရမလဲနော်တတ္တဝါတွေရဲ့ပင်ကိုအခြေအနေနဲ့ဒီပင်ကိုအခြေအနေဇိုးကနေလွတ်ထွက်သွားအောင်လွတ်မြောက်သွားအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီလန်ပိုင်းလေးကိုအတူချုပ်ပြီးတော့သူကပေးထားတာနော်ဘာပြောတော့ပမာရောရဇောပမာရောပမာရာနုပတိတောရဇောအပမာဒေနဝိဇာယအဘဟေတန်လမတနောပမာရောရဇောပမာရောပမာရာနုပတိတောရဇောမေးလျော်ခြင်းဟာမြူအညစ်အကြေးပဲတဲ့နော်ခပ်ပေါ်ပေါ်ဖြစ်တယ်လို့တွေ့ရအာယုံကြုံရစိတ်တွေနဲ့ဘုံဘုံတို့နေနေကြတာကိုမေးလျော်နေတယ်လို့ပြောတာအဲ့ဒီမေးလျော်ခြင်းဟာစိတ်နှလုံးရဲ့မြူအညစ်ကြေးပဲတဲ့စိတ်နှလုံးပေါ်မှာသူတင်တင်သွားတယ်ပေါ့အခုမြူဆိုတာမျက်စိနဲ့မြင်ရသလားမမြင်ရဘူးအလွန်ကြမ်းတဲ့မြူတွေကတော့မြင်ရတာပေါ့ဘုံတို့ຫນွေကာလရဲ့နောက်ဆုံး
နော်အလွန်ကို6တွေ့နေနေရာလဲရမ်းပူနေတယ်ဖုံနေတယ်အကုန်လုံးတိရတိမောတင်းနေတယ်ကြောင်းခေါင်ဘိုးပေါ်မှာတကယ်ကိုမြူတွေဖုံတွေသူတို့ကြတော့ဗါတော့မြင်ရတယ်ဒါပေမဲ့အခုမမြင်ရဘဲနဲ့ဒီထဲမှာလည်းပဲမြူတွေဗါတော့ရှိနေတယ်အကောင်းနဲ့မီးနဲ့ထိုးကြည့်တယ်လွင့်မျောနေတယ်မြူလေးတွေရှိတယ်ဟုတ်တယ်မဟုတ်လားဘုန်းကြောင်းဆိုရင်အလုံးပိတ်ထားကြားရရမယ်နော်တလားလောက်လူမနေဘူးဆိုရင်ဇပွဲမှန်လေးခင်းထားတဲ့ဇပွဲမှာစာရေးလို့ရတယ်နော်မြူတွေတင်းနေတာဟုတ်လားခုဒီမှာမြတ်စွာဘုရားကတတဝါတွေရဲ့စိတ်နှလုံးကိုအဲ့လိုအညစ်အကြေးလေးတွေတင်မမသိတင်တင်မမသိတင်ထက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 ်သွားအောင်နော်မြူသဘောမျိုးနဲ့စိတ်ကိုညင်နွမ်းအောင်လုပ်နေတာဘယ်သူလုံးလို့မေးရင်ပမာဒမေလျော်မှုတတိမရှိမှုဒါတဖြည်းဖြည်းနဲ့ဆိုးသွားမှသူကဟုတ်လားအနှစ်နဲ့အလားအလားနောက်ဆုံးဆယ်စုနှစ်နဲ့ချီပြီးတော့ပစ္စည်းတစ်ခုပြစ်ထားကြည့်ပါလားဘယ်လိုဖြစ်သွားမှာလဲဘာမှကိုသုံးလို့မရတော့အညစ်အကြေးအလိမ့်လိမ့်ကပ်ပြီးတော့အကုန်လုံးမဖြစ်သွားမှာလို့ပြက်စီးသွားတယ်။မြူရဲ့သဘောကိုမြင်အောင်ကြည့်နော်။အခုအဲ့ဒါကိုဥမာပေးတာ။ပမာရောရဇောမိလျော်ချင်းဟာမြူညစ်ကြီးပဲ။ပမာရာနုပတိတော်ရဇောတဲ့ဟော။ဒါလေးကနည်းနည်းလေးနားလည်ဖို့ခက်တယ်။မိလျော်ချင်းတို့အဖန်ဖန်ကြောက်စေတတ်တဲ့အကြီးစားမိလျော်ချင်းဟာလည်းအညစ်အကြေးပါပဲတဲ့။ပမာရာကိုနှစ်ထပ်ကွန်းဟောတာနော်။ဘလောက်ထိမြတ်စွာဘုရားပမာဒရဲ့အပြစ်ကိုမြင်တော်မူတယ်လေမြင်တော်မူတယ်လေဆိုတာဘုမင်းတို့ရိပ်မိဖို့ရှိတယ်ပေါ့နော်တတိမရှိခြင်းရဲ့ဆိုးွားတဲ့အချက်ကိုပေါ်လွင်ဖို့အတွက်မြတ်စွာဘုရားပမာဒကိုဘယ်နှလုံးဟောတာလဲနှလုံးတော်ဟောတာနော်ပမာဒမေ့လျော်ခြင်းဒီတိုင်းလေးရိုးရိုးလေးမေ့နေတဲ့အမေ့ပေါ့ပမာဒနုပတိတော်မေ့လျော်ခြင်းတို့ကြားရောက်စေတတ်တဲ့ပမာတော်မေ့လျော်ခြင်းဒီလေရဇောမြူညစ်ကြီးဒီမေ့လျော်ခြင်းကိုကြားရောက်စေတတ်တဲ့မေ့လျော်ခြင်းတဲ့ထပ်ထပ်ပြီးတော့မေ့ဖို့အကြောင်းတွေကိုပဲဖန်တီးဖန်တီးနေတဲ့အကြီးစားမေ့လျော့ခြင်းဘုန်းတော်တခါလေးစိတ်ထဲမှာဒါဘုန်းကတွေးမိတာနားလည်အောင်ပြောတာပါနော်ကိုယ်စိတ်ထဲမှာနော်ရည်ရွယ်ချက်တွေအနာကဘလို့တွေပုံဖော်မယ်စိတ်ကူးစိတ်သန်းနေနဲ့နော်ဒီလော့ကီဘက်မှာပေါ့နော်ဒီထွက်မြောက်ရေးဘက်မှာမဟုတ်ဘူးနော်ဒီနှစ်မွန်းရင်းဘက်လဲပတ်ရေးဘက်မှာဘုန်းတော်တချို့ဆိုရင်အများကြီးစီမံကိန်းတွေချတာအနာကဘယ်ချိန်သေးမယ်ဆိုတော့မပါဘူးနော်ဟုတ်လားပါလို့ထားတော့စီမံကိန်းတွေရည်ရွယ်ချက်တွေအများကြီးလှုပ်ထားတယ်အဲ့ဒါကြီးကိုသူဘာလို့လိုက်တာတော့နော်အုတ်မြစ်ချလိုက်တယ်ငါလှုပ်မယ်လှုပ်မယ်လှုပ်မယ်ပြီးရင်သူဒီတည်းကထွက်လို့ရသေးလားမရတော့သူကိုယ်တိုင်မိဖို့အတွက်ထောင်ချောက်ကိုသူကိုယ်တိုင်ပဲဆင်ထားတာဘုံကတော့အဲ့လိုပဲမြင်တယ်ဟုတ်လားဒါပါလေမေးလျော်ခြင်းသူအဖန်ဖန်ကြောက်ရောက်စေတဲ့တဲ့အပြင်းသာအကြီးစားမေးလျော်ခြင်းပဲဥပမာကိုကဒီအလုပ်တစ်ခုကိုလှုပ်လိုက်တယ်ဒီအလုပ်ကနောက်ထပ်အလုပ်တစ်ခုကိုပဲထပ်ပြီးတော့မွေးဖွားတယ်နောက်ထပ်အလုပ်တစ်ခုကိုပဲထပ်ပြီးတော့မွေးဖွားတယ်ဒီအလုပ်ကဒီအလုပ်ပြီးသွားရင်ပြီးရောမဟုတ်ဖဲနဲ့အလုပ်ကိုပဲထပ်ပြီးတော့ခြံခဲ့တဲ့အလုပ်မျိုးတွေလောကမှာမရှိဘူးလားရှိတယ်နော်ဟိုတုန်းကဘုံဘုံကဒီအကြောင်းအရာလေးပြောရင်မုဒုလက္ခဏာဇတ်ကိုခဏခဏပြောပြတယ်ပေါ့နော်မုဒုလက္ခဏာဇတ်မှာဘုရားအလောင်းရတိကြီးကမုဒုလက္ခဏာကိုသဘောကျတဲ့အခါဘုရင်ကမုဒုလက္ခဏာကိုပေးလိုက်တာပဲလေမုဒုလက္ခဏာလည်းပဲညံရှိတဲ့မိမဆိုတဲ့အခါကျတော့သူဖြောင်းပြရင်ရနိုင်မယ်ဆိုပြီးတော့နော်ရသေနောက်ကိုလိုက်သွားတာဟုတ်လားလိုက်သွားတဲ့အခါကျတော့ဟိုကျတော့အိမ်မရှိဘူးအိမ်သွားတောင်းပါဦးဂရင်မရှိဘူးဂရင်သွားတောင်းပါဦးချင်းတော်မရှိဘူးချင်းတော်သွားတောင်းပါဦးဟာဘာမှမရှိဘူးအကုန်တောင်းခိုင်းတယ်အကုန်လုံးသွားတောင်းရတယ်ဘင်းရင်ကြီးကိုတစ်ခုချင်းသွားတောင်းရတယ်တော်တော်စိတ်ပြက်နေပြီနော်ဒီမျိုးသမီးနဲ့အတူနေဖို့ကိစ္စကိုသူပါတော့တော်တော်စိတ်ပြက်နေပြီနောက်ဆုံးအိမ်သားချင်းမရှိပါဘူးဆိုတော့အိမ်သားချင်းတူရအဲ့ဒီကျတော့မှသူပါဖြစ်သွားတော့ဟိုကလည်းပဲရသေးကြီးမုတ်စိတ်ကိုဆွဲပြီးတော့ကိုကိုကိုရသေးရဟန်းဖြစ်ကိုအမတ်ရပါအောင်ဆိုတော့တခါတည်းစိတ်ကပြန်လဲသွားတယ်ကောင်းတဲ့ဘက်ကိုအဲ့ဒီမှာဘုရားလောင်းပြောတဲ့စကားသဘောကျတာဖုံးမောငါအစာတုံးကတဲ့မုဒုလက္ခဏာတယောက်ကိုပဲအလိုရှိခဲ့တာမုဒုလက္ခဏာကိုလိုခြင်းမိတာနဲ့နောက်ထပ်ငါလိုခြင်းစရာတွေကိုမဆုံးမှုဖြစ်နေတော့တာတဲ့အများကြီးလိုခြင်းနေရတော့တာဖုံးမောရွာမှာတရားဟောတော့ကတော့ဘယ်ဥပမာကောင်းတဲ့ပေါ်လာအောင်ဆိုတော့ကက်ဆက်ကလေးနားထောင်ကျင်တာနဲ့ကက်ဆက်ဝဲရတယ်ဒီကက်ဆက်ကပတိအိုးကြီးနဲ့ဖွင့်มาရတာအဲ့ဒီပတိအိုးဝဲရတယ်အဲ့ဒီပတိကလည်းအားသွန်းရတာကျွတ်တို့ဒီမှာဟိုအင်ဂျင်ဆက်ကြီးတွေထောင်ထားပြီးတော့အားသွန်းတာလည်းရှိတယ်အဲ့ဒီအားသွန်းတဲ့အားလည်းရွာမှာမရှိဘူးသူများရွာသွားပြီးတော့သွန်းရတယ်အဲ့ကိုရင်လေးတွေကပတိအိုးကြီးထမ်းပြီးတော့သွားရတယ်အဲ့ဒီကက်ဆက်ဖွင့်ဖို့သူခင်းတဲ့သူပေါ့နော်အဲ့တော့အစတုန်းကနားထောင်ကျင်တာဘာလေးတော့လိုချင်တာလေးကအတန်ကလေးကိုပဲလိုချင်တာအတန်လေးတစ်ခုပဲဖုံဖုံကလိုချင်ခဲ့တာဒါပေမဲ့တကယ်တကယ်နောက်ထပ်လိုချင်စရာတွေကဆုံးသလားအတန်ကိုလိုချင်မိတဲ့အတွက်ကြောင့်ကက်ဆက်ကိုလိုချင်ရတယ်ကက်ဆက်ကိုလိုချင်ုံနဲ့မရဘူးတိတ်ခွေကိုလိုချင်ရတယ်ဟုတ်လား
ပြီးရင်ပတိအိုးလိုချင်ရတဲ့အာသွာသွင်းရတဲ့သွားပါမှုခိုင်းပါမှုပတ်စံပေးရတဲ့မဆုံးတော့ဘူးဒါဥမာပြောတာအဲ့လိုပဲဘဝမှာအဲ့လိုကိစ္စတွေကျုပ်တို့ဘဝမှာအများကြီးရှိဘူးလားအဲ့ဒါကိုပြောတာမေးလျော်ခြင်းတို့အဖန်ဖန်ကြားရောက်စေတတ်တဲ့မေးလျော်ခြင်းအကြီးစားဟာလည်းဘာလို့အညစ်အကြေးပဲတဲ့အဲ့တော့ကျုပ်တို့ဘဝမှာကျုပ်တို့ဟာအညစ်အကြေးနှစ်ထပ်ကွန်းနဲ့နေကြတာပေါ့နော်ရေတို့မေ့လိုက်ရေရှည်မေ့လိုက်ဟုတ်လားနော်ရေတို့မေ့လိုက်လောလောဆယ်လဲမေ့ရေရှည်လဲစီမံကိန်းနဲ့မေ့ဖို့လှုပ်ထားတာတွေကောမရှိဘူးလားရှိတယ်အိမ်ရောက်ရင်ဘာတွေကစောင့်နေမှာတော့လုပ်ငန်းတွေကစောင့်နေမှာပေါ့နော်ဘယ်သူလှုပ်ထားရောအဲ့ဒါတွေကကိုလှုပ်ထားတာပဲလုံးမကိုဖြစ်မယ်လို့ထင်ခဲ့တာဟုတ်အဲ့ဒီအထင်ဖြောက်လို့ရလားဩဘုန်းကြီးတို့မှာဗုဒ္ဓတရားတို့ကလှုပ်ရမှာမလှုပ်လို့ပဲဖြစ်မယ်လို့ကိုတော့ပြန်ပြန်ဖြစ်ရင်ဖြစ်မယ်နော်ဟုတ်တယ်မဟုတ်လားမလှုပ်လို့ဖြစ်ပါမလားမဖြစ်ဘူးဆိုတဲ့ဖြေပဲထွက်တာလေမဖြစ်ဘူးဆိုတော့ဖြစ်အောင်မလားမဖြစ်ဘူးဆိုတော့မဖြစ်ဘူးပေါ့တကယ်တမ်းကဖြစ်တယ်ဆိုရင်ရောဖြစ်တယ်လို့လှုပ်လို့တော့ရပါတယ်တနေ့ကျရင်သေတောင်သေးအောင်ပါသေတော့မဖြစ်ဘူးလို့လှုပ်လို့ရသလားနော်ဒီလုပ်ငန်းကိုပြစ်ထားခဲ့တယ်ဒီအတိုင်းဝိုင်းကိုပြစ်ထားခဲ့တယ်မဖြစ်ဘူးလို့လူတွေကထင်တာဟာဖြစ်တဲ့လူဖြစ်တယ်လေဒါပေမဲ့အများစုကတော့ဖြစ်သလားမဖြစ်ပါဘူးတကယ်အနည်းစုလေးနော်ဒီလူတွေကဖြစ်တဲ့လူလေးတွေပေါ်မလားဆိုတဲ့ရည်ရွယ်ချက်နဲ့ပြောတာမဟုတ်ပါဘူးအဲ့ဒီရည်ရွယ်ချက်မရှိဘူးဒါပေမဲ့စိတ်ကသူထင်တယ်လို့ထင်ကျင်တယ်လို့ထင်နေတာသူထင်တာကြီးကိုလုံးလုံးလေးလေးကြီးယုံမထားနဲ့ဆိုတာလေးကိုပေါ်အောင်ပြောကျင်တာ तू ကမဖြစ်ဘူးလို့ပြောတော့လည်းပဲဖြစ်အောင်လုပ်ရင်ဖြစ်ပါလေသဘောပေါက်လားမသိဘူးဒီလုပ်ငန်းကြီးစွန့်လို့မရဘူးလို့စိတ်ကတော့ပြောနေတာဒါပေမဲ့မရဘူးဆိုတဲ့လူကတော့မရဘူးပေါ့လေကျွတ်ဖျားပေးထားတဲ့ဥမာတစ်ခုရှိတယ်နော်ယုံတကောင်အတွက်ຫນွယ်ချိုးပုတ်ကလေးနဲ့ခြေထားတယ်ဒါဒီအားနေတဲ့ယုံလေးအတွက်ကတော့အဲ့ဒီຫນွေချိုးဘုတ်ကခိုင်မြဲတဲ့အနောင်ဖွယ်ပဲတဲ့ရှင်တကောင်ကိုလွန်ချိုးနဲ့ခြည်ထားတယ်ကျိုးကြီးဘလောက်ကြီးပါလဲပြောပြောရှင်တကောင်အတွက်တော့အဲ့ဒါခိုင်မြဲတဲ့အနောင်ဖွယ်မဟုတ်ဘူးတဲ့အဲ့တော့မရဘူးဆိုတာလည်းပဲမရတဲ့လူကတော့မရဘူးပေါ့နော်ရတယ်ဆိုရင်လည်းရတယ်ပေါ့မရဘူးရတယ်ဆိုတာဘာပေါ်မှာမူတည်မှာတော့သူ့ရဲ့ယုံနိုင်တဲ့ခွန်အားပေါ်မှာမူတည်တာ तू ဘလောက်အသိဉာဏ်ရှိသေးတယ် तू ဘလောက်နားလေတယ်လေသူဘလောက်ရေစွမ်းတတ္တိရှိလေဒါတွေပေါ်မှာမူတည်တာ။ကိုင်ဘယ်ရောက်ကုန်ပြီတော့တရားတွေကနော်မေ့လျော်ချင်းနှစ်ထပ်ကွန်းနဲ့နေနေကြတာ။နော်ရေတို့မေ့လျော်ချင်းရရေရှည်စီမံကိန်းနဲ့ခြားထားတယ်။မေ့လျော်ချင်းဒီလိုပဲပြောလိုက်ချင်းတယ်ဟုတ်လား။အဲ့ဒီမေ့လျော်ချင်းတွေကိုမြတ်စွာဘုရားဘာလို့ပြောတာတော့အညစ်အကြေးလို့ပြောတာ။နော်ပမာရောတဇောပမာရောပမာရာနုပတိတောတဇောအပမာဒေနဝိဇာယအပဟိတန်လမတနော။အဲ့ဒီအညစ်အကြေးကိုပြောင်းရှင်းအောင်ဘလို့ရှင်းကြောမလို့တဲ့။အပမဒေနမမေ့မလျော့ခြင်းဆိုတဲ့တတိတရားအဖြစ်ဝိဇာယအမှန်သိမှုဉာဏ်ပညာအဖြစ်အဘဟေတန်လမတ္တောကိုယ့်ရဲ့စိတ်နှလုံးမှာစူးဝင်နေတဲ့မြားညောင်ကိုဆွဲနှုတ်ရမယ်လို့ဒါနောက်ဆုံးကထားလေးဟုတ်လားစိတ်နှလုံးမှာစူးဝင်နေတဲ့မြားညောင်ကိုဘာနဲ့ဆွဲထုတ်ရမှာလို့တတိရဲ့ပညာရဲ့ဒီတရားနှစ်ခုကိုအသုံးပြုရမှာဘုသူ့ကိုရှေ့ရဟောထားတာတို့တတိကိုရှေ့ရဟောထားတာနော်အပမဒေနဝိဇာယနော်တတိရှိရင်အတိဆိုတာဝင်ရောက်လာမှာဒီသဘောလေးဒါကြောင့်ဘုံဘုံတို့ဘာတွေကိုထူထောင်းနေကြတာတို့တတိကိုကြီးထွားအောင်ထူထောင်းနေကြတာဘုံဘုံတို့တကယ်လိုချင်တာကဘာကိုလိုချင်တာတို့အတိကိုလိုချင်တာဟုတ်လားတိုးတော့အဲ့ဒီအတိဟာတတိရှည်သွားမပြုတ်ဘဲနဲ့မရနိုင်ဘူးတတိနဲ့ရှာဖွေရတာအတိကိုဒါကလေးတွေနားလည်အောင်ဘုံဘုံပြောပြတာဟုတ်လားတတိထားအမြဲတမ်းတတိရထားနေဘာပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ရှိုးတာပဲဖြစ်ဖြစ်တတိသာထားနေဒါကိုအမှတ်အတိသာပြုနေဟုတ်လားဒါဟာဘာလဲဒါဟာဘလို့လဲဆိုတာကိုအမှန်ကန်မဖြစ်လာမလို့နားလေလာမယ်သိလာမယ်အဲ့ဒီနားလေလာပြီဆိုရင်ကိုယ့်ရဲ့တုံ့ပြန်မှုတွေကအလုံးလုံးမှန်ကန်သွားမှာပဲသဘောပေါက်လားနော်အပမဒေနဝိဇာယအပမဒါကိုရှေ့ရဟောတာနော်ဒါကြောင့်မြတ်စွာဘုရားကနော်45ပါးဟောခဲ့တဲ့တရားတွေအားလုံးကိုအနှစ်ချုပ်တဲ့အခါမှာဘလို့အနှစ်ချုပ်တာတော့အပမာဒေနတံပါတိထာလို့နှစ်ချုပ်တာနော်ပိဋကတ်သုံးပုံရဲ့နှစ်ချုပ်ဒီစကလုံးလေးဟာတန်ဖို့အလွန်ကြီးပါတယ်အပမာဒဟုတ်လားမမေ့နဲ့မမေ့နဲ့အဆင်အမျိုးမျိုးရှိတယ်မမေ့လျော့မှုကကောင်းတာကိုမမေ့နဲ့ဖြစ်နေတာကိုမမေ့နဲ့အကြံမြင်အဲ့လိုနှမျိုးနားလဲရမယ်နော်ငါဘာလေးတော့လှုပ်အောင်မကုလို့မမေ့ရဘူးကောင်းတဲ့စိတ်ကလေးဖြစ်အောင်လှုပ်အောင်မနော်အကြောင်းအားလျော်ဆိုတော့ပေါ့လေပေးဖို့အခွင့်ကြုံလာရင်ပေးမယ်စောင့်စည်းဖို့အခွင့်ကြုံလာရင်စောင့်စည်းမယ်ငါကောင်းတာကိုမေ့လို့မရဘူးကောင်းတာလုပ်မယ်ကောင်းတာဖြစ်အောင်လုပ်မယ်ကုသိုလ်ရေးကိုစိတ်ကဘာလို့အမှတ်ရရမယ်အဲ့ဒါကောင်းတာကိုမမေ့တာနေကြတယ်ပေါ့နော်အပမာဒကနောက်ထပ်လေးနဲ့တက်မမေ့မှုကဘာလို့ဖြစ်နေတာကိုမမေ့နဲ့
ကိုဘဝကိုကိုမမေ့နဲ့ကိုဘဝကောင်းတဲ့ဘဝမဟုတ်ဘူးဆိုးတဲ့ဘဝအဲ့ဒီအခြေအနေမှာကိုအမြဲတမ်းမလုပ်နိုင်ရမှာတော့သတိရှိနေရမယ်။အော်ဒါကြီးကမကောင်းတဲ့သဘောကြီးနော်ပျော်မနေနဲ့ရင်မှုမနေနဲ့ဒီသဘောကိုမြင်အောင်ဖြစ်နေတဲ့သဘောကိုဘာလို့ရမှာတော့မမေ့ရဘူးဒီသဘောလေးအခုတရားအထုတ်တယ်ဆိုတာကတော့ဓာတ်ရိုက်ခန္ဓာမှာဖြစ်နေတာကိုအမြဲတမ်းအတိအမှတ်ပြုတ်နေတဲ့အတွက်ကြောင့်ဖြစ်နေတဲ့သဘောတွေရဲ့ပုံမှာမမေ့အောင်ဘုံဘုံတို့ကြိုးစားနေကြတာဟုတ်လားမေ့နေလို့ရှိရင်အဲ့ဒါအဖန်အမှန်ထက်ဖြစ်မယ်အဖန်အမှန်ထက်ခံရမယ်ဒီသဘောကိုပြောတာနော်ဒါကြောင့်မြတ်စွာဘုရားဒီနောက်ဆုံးဂါထာမှာမေ့လျော့ခြင်းဟာမြူညစ်ကြီးပဲမမေ့မလျော့ခြင်းရှည်သွားပြုတ်ပြီးတော့အသိဉာဏ်ပညာတရားနဲ့ကိုယ်စိတ်နှလုံးမှာစူးဝင်နေတဲ့မြားညောင်ကိုဆွဲနှုတ်ရမယ်လို့အဲ့ဒါလိုမြတ်စွာဘုရားဟောနော်ဂါထာပဲနှစ်ပုဒ်ရှိသွားပြီတော့လေးပုဒ်ရှိသွားပြီနော်အဲ့ဒါဘုံတို့အကုန်လုံးပြန်ပြီးတော့အနှစ်ချုပ်ကြည့်အောင်နော်အလွန်နှစ်သက်စရာအောင်တဲ့ဒေသနာလေးတစ်ပုဒ်ဥဒ္ဒရထနိတိတထကောအထောသူပိတေနာဝအတုရာနိညိကာဏိတာတန်လာဝိဒါနာရုပတံထကြကုန်လောထိုင်ကြကုန်လောအိပ်ဆက်နေခြင်းအဖြစ်သင်တို့ဟာဘယ်ကျိုးရှိပါအန်နီမြားမှန်ခါရတဲ့သားကောင်လိုဖောက်ပြန်တုံလှုပ်တဲ့စိတ်နှလုံးရှိကြတဲ့သင်တို့အတွက်အိပ်ဆက်နေခြင်းအဖြစ်ဘယ်ကျိုးရှိပါအန်နီဒါပထမဂါထာဥဒ္ဒရထနိတိတထဒန္လန်သိက္ခထတန်တိယမာဝပမတ်ထေဝိညာယမစ္ဆုရာဇာအာမောဟိတဝတနုကြီးထားကြကုန်လောထိုင်ကြကုန်လောစိတ်နှလုံးလေးငြိမ်အေးဖို့အတွက်ဆွဲဆွဲမြဲမြဲလေ့ကျင့်ကြကုန်လောသိခြင်းတရားကြီးဟာသင်တို့မေ့နေတာကိုသိပြီးတော့ဒင်းတို့တော့ငါနဲ့တွေ့မှနှိပ်စက်ပစ်လိုက်အောင်ပဲဆိုပြီးတော့သိခြင်းနှိပ်စက်တာကိုမခံရစေနဲ့တဲ့ဒါကပါတော့ဒုတိယကထာနော်ယာယဒေဝမနုဿာသတိတာတိဋ္ဌံတိအဋ္ဌိကတရထေတံဝိတ္တိကံခနောမဥပိစေကခနာတိတာဟိသောစံတိနိရိယမိတမပိတာရှိရှိသမျှဖြစ်ဖြစ်သမျှတတ္တဝါတွေအားလုံးဟာလောဘကိုအမိပြုပြီးတော့ဖြစ်နေကြတာလောဘကြောင့်ဖြစ်နေကြတာလောဘကြောင့်ဒုက္ခတွေဖြစ်နေကြတာအဲ့ဒီလောဘလက်ကလွန်မြောက်အောင်ကုခကြကုန်လောအခွင့်အရေးကိုမလွန်စေနဲ့အခွင့်အရေးကိုလွန်စေတဲ့ပုံကိုယ်တွေဟာကြီးစွာသောစိုးရိမ်မှုတို့ဖြင့်စိုးရိမ်ရလိမ့်မယ်အခမ်းမသိရင်ငရဲရောက်သည့်အထိစိုးရိမ်ရလိမ့်မယ်တဲ့ဒါကပါတော့တတိယဂါထာနောက်သရုဒ္ဓဂါထာပါပြောလို့ပမာရောရဇောပမာရောပမာရာနုပတိတော်ရဇောအပမာရိဏဝိဇာယအပဟိတန်လမတ္တောမေးလျော့ခြင်းဟာမြူအညစ်ကြီးပဲမေးလျော့ခြင်းသို့အဖန်မှန်ကြားရောက်စေတတ်တဲ့အကြီးစားမေးလျော့ခြင်းဟာလည်းမြူအညစ်ကြီးပဲမမေးမလျော့ခြင်းဆိုတဲ့တတိတရားဖြင့်ဝိဇာဆိုတဲ့အသိဉာဏ်ပညာတရားဖြင့်ကိုယ်စိတ်နှလုံးမှာစူးဝင်နေတဲ့ကိလေသာမြားညောင်ကိုဆွဲနှုတ်ရမေးနော်ကာထာဘယ်နှဘုတ်တို့လေးဘုတ်အဲ့ဒီကာထာရဲ့ဆုံးမှာယဟန်တော်တွေဟာတရားသူတရားမြတ်ကိုရကြရေးရှုပြီးတော့မှတ်တမ်းတင်ထားတယ်ဟုတ်လားဒါကြောင့်ယောဂီတို့လည်းပဲနော်ကိုယ့်ရဲ့မြင့်မြတ်တဲ့ဒီလုပ်ငန်းစဉ်ကိုနော်စိတ်ပါလက်ပါနော်ထီထီရောက်ရောက်လုပ်နိုင်ဖို့အတွက်နော်မြတ်စွာဘုရားတိုက်တွန်းခဲ့တဲ့အဆုံးအမလေးတွေကိုအမှတ်ရပြီးတော့ထီထီရောက်ရောက်ကြိုးစားအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းတော်ဆန္ဒပြုပြီးတော့ဒီကနေ့ကြိုးပမ်းအထောက်ကြရတဲ့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့အစွမ်းတတိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပုညံမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရသတည်း